မင်္ဂလာပါခင်ဗျာ listeners heaven channel ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့စာဖတ်သူသူရတင်ဖြစ်ပါတယ်ခင်ဗျာအခုကျွန်တော်ဖတ်ပြမှာကမိုးဝေရေးသားထားတဲ့မုံလျော်လာမောင်ရဲဖြစ်ပါတယ်မုံလျော်လာမောင်ရဲအပိုင်း1အစွမ်းကုန်ဝိုင်းဆက်လျက်ရှိသည့်မျိုးလုံးအစုံဖြင့်ချစ်သူဤမျက်နှာကိုခတ်တွေ့တွေ့ငေးကြည့်နေမိရာကညို့ညို့သည်မတုံမလှုပ်ရနေလေသည်သူမ၏ပြင်ပတတန်ကားကံရေပြင်ပမာငြိမ်သက်တည်ကြည်လျက်ရှိသည့်တိုင်ရင်တွင်းဝယ်မှုသူမ၏စိတ်ဓာတ်တို့မှာမုံတိုင်းထံလျက်ရှိသည့်သမုဒ္ဒရာကဲ့သို့လှုပ်ရှားလှိုင်းကျွကရက်ထားလျက်ရှိနေလေ၏ကိုမြင့်ဘာပြောလိုက်တယ်ပြန်ပြောပါအောင်မကြသေးခင်ကမှကြားခဲ့ရသောချစ်သူ၏စကားတို့ကိုမယုံကြည်နိုင်သေးတဲ့ကဲ့သို့ညို့ညို့သည်ဒုတိယအကြိမ်ထမှန်၍မေးလိုက်မိပြန်လေ၏မြင့်ဦးကတော့သူမ၏ဝန်းလက်သောမျက်လုံးအစုံဖြင့်ကြည့်နေရာကပေါ်ပါမြူးကြွသောအတန်ဖြင့်ရှယ်လိုက်လေသည်မဲနေသောသပင်အချို့တို့ကျဲဝန်းသောနှစ်ဖူးပြင်တွင်ဝဲကြလျက်ရှိကထူထဲသောမြခုံပေါ်လွင်တိုတုပ်သည့်နှကောင်းအမြဲပြုံးနေသည်ဟုထင်ရသောနှုတ်ခမ်းတို့ဖြင့်ကြည်လူကောင်းလာသောသူ့မျက်နှာပေါ်တွင်ကတစုံတစ်ခုကိုကျဉ်းနှားနှစ်သိမ့်လျက်ဝမ်းမြောက်ဝမ်းသာဖြစ်နေသောအရေးအယောင်တို့ထင်ရှားစွာပေါ်လွင်လျက်ရှိနေလေ၏ဟိုညူကလေးကွယ်ခုနကပြောလိုက်တာကိုကြားရတာနဲ့ထမင်းနေပြန်ပြီကဲကဲနောက်ထပ်အစီရင်ခံပါမယ်ခင်ဗျာကိုမြင့်တို့ကော်မတီကကိုမြင့်ကိုမန္တလေးကိုလွှတ်မလို့တဲ့။ဘိုးကကော်မတီဆိုင်ခွဲမှာမန်နေဂျာအဖြစ်နဲ့ကိုမြင့်သွားအုပ်စီးရမယ်တဲ့။မန်နေဂျာဆိုတော့လာကတို့ရတာပေါ့။ကိုမြင့်တို့မင်္ဂလာဆောင်နိုင်ပြီလေ။ဘယ်နဲ့လဲ။ညိုဝမ်းမသာဘူးလားယင်။ညိုညိုသည်ခတဲ့တဲ့ပြုံးလိုက်လေသည်။ဝမ်းမသာဘူးလားတဲ့။ဟိုဝမ်းတော့သာတာပေါ့။ဒါပေမဲ့ဟုတ်သည်။ဒါပေမဲ့ရရှိပါသေးသည်။ဒါပေမဲ့ရှိနေသေးလို့သာသူမနဲ့မြင်ဦးချစ်ပနဲ့ site to meet ခဲ့ကြသည်မှာ၄နှစ်ကျော်ခဲ့ပြီဖြစ်တော့လဲခုတက်တီမင်္ဂလာမဆောင်နိုင်သေးကြချင်းဖြစ်လေသည်ခုတော့မြင်ဦးကဒူလာကတိုးရပြီတဲ့မင်္ဂလာဆောင်ကြရအောင်တဲ့ဝမ်းသာစရာပေါ့ဒါပေမဲ့ရှိနေပါသေးသည်ဒီဒါပေမဲ့ကအချာမဟုတ်သူဤအားကိုရမယ့်မုတ်ဆိုးမိခင်နဲ့ဖာတဆိုးညီမငယ်တို့ပင်ဖြစ်ကြလေသည်ဒီဒါဗိမဲ့တွေကသူမအတွက်ကြီးလေးသောဒါဝန်များဖြစ်ကြသဖြင့်ကြီးလေးသောဒါဗိမဲ့တွေပင်ဖြစ်ကြလေ၏သို့တော်လည်းသူအတော်မျှော်လင့်နေမိခဲ့သောမင်္ဂလာဆောင်ကြရအောင်ညိုရဲဟုမြင့်ဦးထံမှစကားတို့ကိုယခုနားနှင့်ဆက်ဆက်ကြားရပြီဖြစ်သည့်တိုင်ညို့ညို့တွင်မြင့်ဦးကဲ့သို့အာရပါရကြီးဝမ်းမသာနိုင်သေးပေမြင့်ဦးတွင်တော့သူမကဲ့သို့ဒါဗိမဲ့တွေစဉ်းစားစရာမရှိသည့်လူလွတ်တယောက်ဖြစ်၍သူတို့နှစ်ယောက်၏ရည်မှန်းချက်ပြည့်စုံတော်မူအခြေကိုအတော်ပင်ဝမ်းသာအားရဖြစ်မိနေတော်လေသည်။ညိုရဲ့တွေးကြည့်စမ်းမန်နေဂျာတဲ့လာကာက250ကော်မရှင်လဲရအောင်မယ်။နောက်ပြီးတော့ကိုမြင့်ရဲ့ညိုရဲ့နှစ်ယောက်တည်းမန္တလေးမှာ။အိုးဘာလို့များပြောစရာကောင်းနေမလဲလို့။သူတို့၏ရှေ့လာမည်ဘဝလမ်းခရီးကိုဝေးစားသောရည်မှန်းချက်တို့ဖြင့်တစားဆင်လျက်မြင်ဦးသည်ဝမ်းသာအားရကြီးပြောနေမိလေသည်။ဝေးစားသောရည်မှန်းချက်အတိုင်းပြည့်စုံဖြစ်မြောက်လာနိုင်စရာလမ်းအခွင့်လဲလက်ဆုပ်လက်ကင်ရှိနေပြီမို့မြင့်ဦးသည်ခုတည်းကပင်သူတို့လာမည်ဘဝကိုမျှော်မှန်းပြီးကျင့်နာနှစ်သိမ့်နေမိလေသည်နေပါအောင်ကိုမြင့်ညို့ဆိုင်ကိုတော့ဘဲသွားထားပါမလဲညို့လေးနှစ်လုံးလုံးတကုံကုံစူးစားပြီးပြုစုပြောထောင်လာတဲ့ညို့ဆိုင်ကလေးဟာခုမှအမျက်ပေါ်ကစားရှိသေးတယ်ညို့မန္တလေးလာရလို့ရှိရင်ဒီဆိုင်ကလေးကိုဘသူကကြည့်ပါမလဲမြင့်ဦး၏ကြိုတင်မျှော်မှန်းထားသောရည်မှန်းချက်တို့ကိုညို့ညို့ကမေးကွန်းတွေဖြင့်ထိုးစစ်ဆင်လိုက်လေသည်အမှန်တော့လေဒီမေးကွန်းကိုညို့ညို့မေးသင့်ပါသည်စစ်ကြီးပီဇာကရှိသမျှလက်ဝတ်လက်စားတို့ကိုပေါင်နှံရောင်းချပြီးတင်ကြီးစည်းတွင်ဖွင့်လှစ်ထားခဲ့သောသူ၏အထယ်ဆိုင်ကလေးကညို့ညို့အတွက်မျက်နှာခင်တွေ့စရာတစ်ခုပင်ဖြစ်လေသည်ဒီဆိုင်ကလေးကြောင့်သာဤလေးနှစ်လုံးလုံးသူတို့မိသားစုတစုလူနှစ်သူနှစ်တူအောင်နေထိုင်စားတောင်းနိုင်ခဲ့ခြင်းမဟုတ်ပါလော။ဟုတ်သည်။ဒီဇိုင်းကလေးနှင့်ပတ်သက်ပြီးတော့ညို့ညို့မေးသင့်ပေသည်။သူကိုကြည်လင်သောမျက်လုံးအစုံဖြင့်ကြည့်နေသူညို့ညို့အားပြုံးရွှေ့ကြည့်လိုက်ရာကမြင်ဦးသည်သူမ၏ဤဆက်သောကိုယ်လုံးကလေးကိုတင်းကျုံဖက်လျက်ရှင်ကွင်းတွင်ပိုက်ထွေးထားလိုက်မိလေသည်။ညို့ကလည်းကွယ်ညို့ဆိုင်ကိုတွေးပူစရာမလိုတော့ပါဘူးကွယ်။ညို့ဟာရှေ့ကျရင်အထက်ရောက်မှဘာမှအကြောင်းမရှိတော့ဘူး။ညိုကသာမစ္စစ်မြင့်ဦးအဖြစ်နဲ့ညိုလူချင်းတဲ့အထယ်တွေကိုမန္တလေးဈေးချူမှာဝယ်ရတော့မှာပါ
Mien u yi apyong ga tu go tu se cha yong ji do apyong phit le di. Tu zaga go chit tu nyu nyu be ni ne ma so na thong le mi hu tu yong ji ni le di. Tu be me nyu nyu ga ro tu yi jin ngwin cha ma a ta a ya yong thwat lai ga se shong ni do myan na tha ga le ne tu go mo ji lai le di. Ko mien ga pyo ro tait lwe da be no. Nyu de yak atwat so yin no ba a ye ji le. Da be me nyu ma pyan ji ya me lu re shi de de.ကိုမျက်နှာညိုလိုက်ခဲ့ရင်ညိုဆိုင်ကလေးလည်းပြုတ်သွားတော့မှာပဲဒီလိုဆိုရင်ညိုကိုအားကိုးနေတဲ့မေမေနဲ့ချူချူတို့ဘယ်လိုလုပ်ကြရတော့မှာလဲခတ်တဲ့ကိုကိုတိတ်ခတ်တာပဲစိတ်ညစ်တဲ့ကလေးနဲ့ညိုညိုကပြောလိုက်သည့်တိုင်မြင်ဦးတွင်တော့အပြုံးမပြတ်သေးဟိုးအလွယ်ကလေးပါညိုရဲ့ဒီအိမ်ဟာညိုမေမေတို့အိမ်ပိုင်မဟုတ်လားအိမ်ကိုရောင်းလိုက်ပေါ်ညိုရဲ့အခုဆိုရင်အိမ်စီတိတ်ကောင်းနေတဲ့ဥစ္စာရောင်းလို့ရတဲ့ငွေနဲ့ညမမင်းနဲ့ချူချူရန်ကုန်ထဲမှာအိမ်တလုံးရှာပြီးတုံးနှစ်လောက်တော့အေးအေးဆေးဆေးစားနေနိုင်သေးတာပဲညရဲ့အထယ်ဆိုင်ကိုလည်းချူချူကညကိုစားကြည့်လို့ရင်ဖြစ်နိုင်ပါတယ်။အိုးလွယ်လိုက်တာလွယ်လိုက်တာ။ तू ပြောတယ်လို့သာ तू မဤတာဝန်တွေကိုလွယ်လွယ်နဲ့ဖယ်ထုတ်နိုင်ခဲ့ရင်တော့အတိုင်းအထက်လွန်ပေါ့။ညညသည်မြင်ဦး၏အပူအပင်မရှိသောမျက်နှာကိုကြည့်နေကြကစိတ်ထဲတွင်မချင်မရဲဖြစ်လာမိတော့သည်။ကိုမင်းကမဖြစ်နိုင်တာတွေကြည့်ပြောနေတယ်မမီဟာသူ့အိမ်ကလေးကိုဘယ်တော့မှရောက်မှာမဟုတ်ဘူးချိုချိုကလည်းကောလေမှာခုမှ senior intern ရောက်သေးတယ်ဆိုတာကိုကိုမြင့်လည်းအသိသားပဲကောလေကထွက်ပြီးသူ့ဘဲနဲ့လို့အထည်ဆိုင်မှာထိုင်နိုင်ပါမလဲဒီတခါရင်ကမြင်ဦးဤမျက်နှာမှာပြုံးမနေတော့ချေတီတီတာတာကြီးညှိုးနေပြီးဖြစ်လေသည်နှုတ်ခမ်းကိုအထက်သွားများဖြင့်ကရာကမခံကြည့်မခံတာမျက်နှာထားနှင့်ညို့ညို့ကိုသူ့ကြည့်နေလေသည်မဖြစ်နိုင်တာကိုကြည့်ပဲပြောနေတယ်ဟုတ်လားညိုဆိုလိုတာကကိုမင်းနဲ့မန္တလေးကိုမလိုက်နိုင်ဘူးပေါ့ကိုမင်းနဲ့မင်္ဂလာမဆောင်နိုင်ဘူးပေါ့ဟုတ်လားအိုးကိုမင်းကလည်းကွယ်ညိုစိတ်ညစ်လိုက်တာညို့တော်ဝင်တွေကိုလည်းကိုမင်းအတိသားနဲ့ညိုညိုကစိတ်ညစ်တန်ကလေးနဲ့ပြန်ပြောလိုက်လျင်မြင်ဦးသည်သူဤအမြဲပြုံးနေသောနှုတ်ခမ်းအစုံကိုမဲ့လိုက်လေသည်ညို့တော်ဝင်တွေညို့တော်ဝင်တွေတခါလာလဲညို့တော်ဝင်တွေဒီတော်ဝင်တွေကြောင့်မဲညို့ကိုကိုကို၄နှစ်ကြာကြာစောင့်နေခဲ့ရပြီဒီတက်ကြအောင်တော့မစောင့်နိုင်တော့ဘူးညို့ညို့ညို့ကမြင်ဦးကသူ့မကိုလက်ဝါးကြီးနဲ့ပါပင်အားတအားလွှဲရလိုက်တဲ့ကဲ့သို့မျက်နှာကလေးဖြူလျော်သွားလေ၏သူ့မကိုမြင်ရသည့်မြင်ဦးတွင်ပြောမိသည့်စကားကိုနောင်တရမိကကြပြကြရညို့ဤကိုလုံးကလေးကိုယူယူရရဆွဲပွေလိုက်မိပြန်လေသည်သူ့မဤပါပင်နုနုကလေးကိုလည်းယူယူရရညင်ညင်သာသာမှုေးလိုက်လေသည်ညို့ညို့ညို့ကိုကိုမြင့်ဘလောက်ချစ်တယ်ဆိုတာကိုညို့အသိသားပဲကွယ်တခြားယောက်ျားတွေဆိုကိုမြင့်လိုဇွဲကောင်းကောင်းနဲ့လင်းနဲ့မဆောင်နိုင်ပါဘူးညို့အလိုကိုကိုမြင့်ဒီလောက်လိုက်ခဲ့ရင်ကျင်းတ်ပါတော့ကွယ်လင်းနဲ့ဆိုတဲ့အချိန်တွေဟာတွေးကြည့်ရင်ဘလောက်နှမျောစရာကောင်းတယ်လဲအခုအခွင့်သားတဲ့အခါမှာဘာကိုမှငဲ့မနေပဲကိုမြင့်နဲ့မင်္ဂလာဆောင်ပြီးမန္တလေးကိုသာလိုက်ခဲ့ပါတော့ကွယ်တောင်းတောင်းပန်ပန်အတန်နဲ့အတနာခံနေသောချစ်သူအားညို့ညို့ရင်ကယူနာမတက်ဖဲမနေနိုင်တော့ပေတကယ်တော့သူပြောဒီမှာလဲမှန်လှပေသည်လေးနှစ်လေးနှစ်အချိန်တွေမနေလာတော့ပါကလားသူမဤမိခင်နဲ့ချုပ်ချုပ်ကိုသာငဲ့ကွက်မနေကြလျင်ခုလောက်ရှိသူတို့မှာမင်္ဂလာဆောင်ပြီးကြပြီကလေးကြောင့်ရနေကြပြီတော့မြည်ညိုဟာညိုမေမေနဲ့ချုပ်ချုပ်ကိုအသက်၁၈နှစ်အရွယ်ကလေးကစပြီးလှုပ်ကြွေးခဲ့တယ်မြင်ဦးကစကားဆက်ပြန်လေသည်ခုလေးနှစ်ရှိခဲ့ပြီရှင်းရှင်းပြောရရင်ဒီလေးနှစ်လုံးလုံးညို့ညို့ဟာသူ့အတွက်သာအသက်ရှင်ခဲ့တယ်ချူချူကောလိမ့်မာနေနိုင်ဖို့ညို့မေမေအလုံးမလုံးပဲအားတိုင်းအားတိုင်းအသည့်အိမ်တွေရှောက်လဲပြီးအပြင်းပြေဆိုပြီးဖဲရိုက်နိုင်ဖို့သာညို့အသက်ရှင်နေရပဲ။အိုးကိုမြင့်ဘလို့ပြောလိုက်တာလဲ။ညို့ညို့ကသဘောမကျတဲ့ကလေးနဲ့ဟန့်လိုက်သည့်တိုင်မြင့်ဦးကရုတ်တရက်စကားဆက်ပြောနေလေသည်။အမှန်တော့သူသည်တာဝန်တိတ်တလာသောချစ်သူအတွက်အတော်ပင်မခံချိမခံသာဖြစ်နေမိလေ၏။ဟိုကိုမင်းကအမှန်တာကိုပြောတာညို့ရဲ့ညို့သူတို့အတွက်ဒီလောက်တာဝန်ဝတ္တရားကျေပွန်နေရင်တော်ရော့ပေါ့ကွယ်သူတို့တာဝန်တွေကိုသူတို့ဘက်သာတက်လှည့်ထမ်းပါစီအောင်ညို့ကသာတသက်လုံးတာဝန်ယူနေရတော့မှာလားညို့ဘဝကိုညို့စိတ်တိုင်းကြနေဖို့များစဉ်းစားစမ်းပါအောင်မြင်ဦးကစိတ်ပါလက်ပါပြောနေသည့်နှင့်အမျှညို့ညို့လဲခါထွေတွေကလေးနားထောင်နေမိကြကဝေးခွဲ၍မရအောင်ပင်စိတ်ရှုပ်ထွေးလျက်ရှိနေမိလေတော့သည်တဖက်ကချစ်သူဤစကားများမှနီလန်းကြသလောက်တဖက်မှသူမဤမိခင်နှင့်ညီမတို့ဤတာဝန်မှလည်း
Tuma adwa summa bie na ye aume, ji li li ye si ni li yi. Tuma yi mi gen ni nyama nge ru ka, Tuma go ta li yin a go ni ja li di. Pa gen pi du gwe leon dwa ke bi di na, ha gen ni ya hu, Tuma ga matong maso wen ju ke di pi li ya. Shaku chitu a lo gu la li ye, to ni ya ma twa bi bu ma, pyo po lue la da lao, lo po ya ke jen li yi. Ke, me me nyan yu, cho len ju ra me, di da, Nyo mimiru da wangu sabi maju nai robu. Mimiru ba da sabi piadalu sakhan dwa ja biro. Hujwe tu bjo jya ba mi lo, bjo nai ba mi lo. Bene le nyu, gomien bjo ra gu na chao me maho la. Mien uga, mion lin cha ji zwa pien, me lai tan di, nyo nyo o nao a su we la si ro yi. Ketabe gomien e, lo duro gu piadalu ta ge bi, gomien ne manali gu lai ke lu ro, peni ne mama pien nai mu ten e. Gomien diyao te ta dwa ba la yin. Nyo sao ni ba me kwe. Dani ni cha ro ta kuku pshin la ma ba be. Dido ma nyo gomien na gu lai la ke ba me. Cho cho le, nao nane lao cha yin, bhi e ang do ma ba. Dido, tu alo ta kuku cha yin, mi mi ta wong cho gu ju nai ma ba be. Nyo nyo yi si ka saong dwa di ni te piay ne, mien u yi mien na ma, u dwa ro ka. Nyo nyo yi ka gali gu shi tain ta to lana pa ma le, piyo cha dwa li do di. Tu yi e xiang zhe le le chuan ni jato mien long a sou ma le, yi se ma jo dwa ya ga, nou khan gu zhong li ye, nyo nyo gu dwi dwi ji su sa chi ni li yi. Ba li nyo, gu mien gu nao cha saong bu biyo bian mi la. Se bian nying wei to a ten ne mei lai li di. Gu mien saong ya la gu ku cha di a ma ya di bu la yin. Di lu da saong bi yin saong ni ya me so yin option, gu mien ne nyo nyo ru ha, bai ro ma ni nai do ma ma ho bu. Nao nan ne zhe, Cho cho bhi ao ne a tita sao maa ro go mien e. Nyo nyo ga tao man na ngali ne ata na khen lai to le, mien u di lang ten ne xe lai le di. Nao na ne, hao la nyo. Cho cho bhi ao no, nyo tao wun nyo go tu ga piang ju me miya ten ni tala. Nyo ha cho cho jang go mati de ba bu. Cho cho ha nyo lo tao wun yu da de me ma ma ho bu. Tu tao wun go ten me lu go da, bhi e ao ang jen kao ju lai ma. Pyo ya ga, mien u di, Nyo nyo yi pako na pako sao gain tha lai le di. Nyo, gomien nao song zaga biyo me. Nyo gomien go dage nene ka ka chit lo si ye, ba go ma nge mani be. Gomien go lata bi, mandali go lai ke biro. Da be, nao ta gomien ma sao nai no bu. Tu biyo ma biyo ja ba li. Tu go nene ka ka chit ye ne. Di lao so yendo di po kao ba bi. Nyo nyo di, ji wei do miya long assumption. Chitu mien na gu su sa chi ne mi le di. Gu mien, ta gu piyo bu malu ba bu gwe. Nyo gu mien gu palao chite su ra gu mien le ati da be. Dilo su yin ba ma sen za mani ne ro, gu mien na gu ta lai ke bi ro. Kate, gu mien piyo ra te ilwe ra be no. Mien u di an chay la ya ga, nyo nyo shi rui mien na chen sa ya ni ya ma, cha kane le la ga, peren bao si do shao dwa bi, du ma gu jo bi li ye, ka ngay ngay ji ya ni le di. Gomien di ba bi gwe. Gomien ne nyo a bero a ma ni ma ma ho do bu. Nyo a nyo mi ne nyo ma lao, gomien go chita ma ma ho da. Akhu lo ti ya ra le gao ma le li. So so si si, siya ta nga siya pia lai cha ba su. Mien u yi sika miya di, nyo a te re to, tan su ji to tuen lai tike do bin, na ji toa si li di. Siya ta nga siya pia lai cha ba su re. Yesa lai de gomien, bi bi ka ka biyo jya de gomien. Mien u yi taong den no jo bian ji gu ji xia ga, nyo nyo di, mien xie miya su da la mi li ro di. Apai ne. Alu, shui miya da do nyo bi, ba miya alu ma cha pshin ni cha ra le. Piang cho cho mi gong deng li ni du, du ru ni yao si ni di akhan duen do wen la du ga, cho cho pshin li di. Mien u ni nyo nyo ro di, du ma pa do cha khane le ji lai cha le yi. Cho cho, cho cho, go le chong du cho cho. Ama yi leo saa pien, ke bin ya gu ten jiu ne du cho cho. Nyo nyo jen da lao, tu ma ga la le di. Nyo nyo en re ja da lao, tu ma ga shun miu le di. Tu ma yi miya loo miya ga, asin da pien, lu da pa da gu piang laong le da di. Tu ma yi nao kang le miya ma le, ni tui tui ne, piao ja ro gu pei ko ne jo da la hu ten ja le di. Ba pien ne ja ra le ma ma. Go gu mien, ba se gao ne ja le, mien na ji ga bau lu. Amma pshet du ne khe o lang ro yi amu isha go ake kha ya ga, agen ba do chuchu ka me lai chen pshet le di.
都嘛一没空过，连五个米都免便宜没便宜，连忙去叫了耶，现在都不嘛，都嘛我打三几年来来的，牛牛家打都嘛一免的差过便宜啊，哦，悄悄家嘞，过年么菜呀嘛会啥时候吃羊羔，爸妈么批包，啊别真当那表来来的，一人嘛，连五成嘛一单出来来着的，别人包准养的呀个，都的一看准都变小了啊。格拉泰的老奶问他来比，舅舅那把路么啥样嘛嘞？啥样不？胡瑞两脚来立的。哦，舅舅那啥呢？好了，把面来给我面，不要再忙。舅舅个按阿登塞文扎拉的木一下片没来的耶，面乌个看对对个来泰尼到牛牛啊，没我别来立意。舅舅阿妈罗个，我面个没有奶尿布的。阿罗，把皮罗嘞？这对个便利到灭口灭口变了样啊！悄悄地按阿登端的片没来来的。国民的国民个，国民个买那家片的买的那个说的，哎呀，牛牛个国民的没来那部的，都来人悄悄入打阿米个，当边嘛别查个的路片里没的，都个悄悄入个国民才不吃这个。一人牛牛的，这都阿阿别真的到灭龙送片三级来来的，小便秘的这个。牛哥这边的在年三里亚拉过面前，悄悄干部都嘛啊，别悄悄阿母一下片三级来来的。哦，妈妈啊，悄悄如果你老张吃别的个，接受这样嘛啦，妈妈耶。别悄悄阿在那表那样啊，都嘛的面五百多岁个，自家吃遍来的。悄悄深深表扬没错喏，妈妈老阿的没嘛老干妈妈媳妇，哥哥面露露巧露看机的样个。悄悄都一撮拍头来的，是啦，阿多古按我这样讲呢。悄悄，你是个表达指标呢，你脑子也冇好不？妞妞的，谁多装卡莎莎让奥莱米来的？都是些嘞，悄悄个阿表么别拍，个有么啥的某一下片，都阿妈阿灭了万个来呢，三级来来的。哦，妈妈阿嘞，悄悄脑你也冇好着，阿指标你的有啥呗？悄悄谁呢？妈妈谁着拍住么来哩？妈妈说大王我的家伙最低大的没妈的妈的呗。舅舅说心心别玩舅舅刚不了的阿姨送给你妈呗。妈妈妈看母下那表你的舅舅啊记你家啊你无谁的人这句他不讲的没理的。舅舅妈都表的路边这个谁他是多个礼物谁他用几年没理的。都你来面无人都妈啊这个刚讲路在西亚姆拉户。阿别没点，阿才没得米。牛牛大悄悄路是没有吸引，把老汉家里没来户，都这一位对你没来意。悄悄个，都阿妈意，我们路面的茶果几家个，给有那得大汉都来的。给妈妈，悄悄阿转来着，哥们个别没没见吧呢？悄悄来高丽嘛，什么内见了吧不？高丽个差不呀，现在嘛呗。明五点了，他空前了奥文大大没来意。这六大素颜片，都能牛牛肉一吃两黑一家，素娘没事，漂亮的也心里白白。舅舅将我穿比素脸，牛牛的都买一大碗面糊，舅舅阿来背来用的洗着的。哦，舅舅，你不路表来咋嘞？你个比一昂在前路路，俺家的老舅舅啥啥，卡工昂路边刚来个包给了，把路穿也嘛嘞，不穿也罢不。牛牛个面貌够烈，感觉是家个表来的客人不假。悄悄是家个家下与王大人味道面无异心态人，能看那片段味道来的，几三把哦。悄悄个都若那样，你也不难过，这面偏别烈呢。牛牛的这个这个难过偏被你来的，哦，都听那一段好把柄。牛牛个都个都一对称大称对了没七八，都一转都你妈比一昂不个。都一切都阿罗哥来破拆，阿爷今年来的蛮好把咯。对应对应个，明屋的阿照片没看清，没看到片烂米来意。牛牛哥都的，这个个嫩嫩嘎嘎子，青嫩米来的。七六大牛牛啊，都正阳生的一片嫩，等白破过，脸嫩焦焦面，上上脸难看，青片来的。都这些嘞，辛苦牛牛的，都吃的路，都个变没吃乎，最美的阿卡人木个。都一要加马那公屋，一到天开大里着的。牛牛的都阿只的老没样么？请少年男们露面，
ထင်နေကြသလားဟုမခံချင်မခံတာဖြစ်လျက်စိတ်နာတလူလူနဲ့ဒေါသလည်းထွက်လာမိတော့လေ၏ချိုချိုတွင်လည်းအမဖြစ်သူအားအံ့အားသင့်စွာလှမ်းကြည့်နေမိလေသည်ကြည်စမ်းပါအောင်သူကညွညွနှင့်မြင်ဦးတို့အလိုကြဖြစ်လာနိုင်အောင်တမင်သက်သက်လမ်းအခွင့်ဖွင့်ပေးနေလျက်နှင့်ညွညွသည်ထိုလမ်းအခွင့်ကိုငင်းပယ်လျက်ရှိနေလေသည်ဘလို့သဘောပါလဲသူသာညွညွဆိုလျင်တော့ဝမ်းသာအားရကျေးဇူးတင်လှစွာနှင့်အခွင့်ကောင်းကိုလက်ဆုပ်လက်ကင်ဖမ်းယူလိုက်မိမိသာဖြစ်လေသည်အင်းကိုမြင့်ဦးပြောသလိုပဲညွညွဟာကိုမြင့်ဦးကိုသူ့ညမနဲ့မိခင်လောက်မချစ်လို့သာဖြစ်မှာပဲချိုချိုသည်သူမ၏စိတ်အရင်းခံနှင့်ညွညွ၏သဘောထားကိုနှိုင်းရှင်ကဒီလိုတွေးလိုက်မိလေသည်တွေးလိုက်မိရာကလည်းမြင့်ဦးကိုအတော်တနာသွားမိလေ၏ချိုချိုသည်အမဖြစ်သူအားလှမ်းကြည့်လိုက်ရာကပခုံးကလေးနှစ်ဖက်ကိုတွန်ပြလိုက်လေသည်ဒီလိုဆိုရင်လည်းကောင်းပြီလေမမသဘောအတိုင်းပေါ့ချိုချိုအတွက်တော့ကောလိပ်မှာနေရနေရမနေရပဲမမကိုစားဆိုင်မှာပဲထိုင်ရထိုင်ရမထူးပါဘူးဒါပေမဲ့ချိုချိုသာမမဆိုရင်တော့ဒီလိုအခွင့်သာနေတော့ဘသူ့ကိုမှမငယ်ပဲကိုမြင့်တော့ကောက်ကောက်ပါအောင်လိုက်သွားမိမှာပဲဆရာချိုချို၏နောက်ဆုံးပိတ်စကားပိုက်သည်မြင့်ဦးအားရင်တိတ်ခနဲဖြစ်သွားစေလေ၏တဖြည်းဖြည်းအကြောင်းလက်လာသည့်မျက်လုံးအစုံဖြင့်ကလထိုင်ပေါ်တွင်ခနှွင်းတွင်ထိုင်နေသူချိုချိုအားသူစူးစိုက်၍ကြည့်နေမိလေသည်ထို့နောက်သူထိုင်ရာကထလိုက်ကချိုချိုရှိသူရှောက်သွားပြီးသူမ၏ပန်းပွင့်ကလေးကဲ့သို့ဆူလန့်နေသောမျက်နှာကလေးကိုငုံကြည့်လိုက်လေသည်ချိုချိုဘာလဲကိုကိုမြင့်ခုနကချိုချိုပြောလိုက်တာတကယ်ပဲလားကိုကိုမြင့်ကချိုချိုကိုကိုကိုမြင့်ရဲ့ဇနီးအဖြစ်နဲ့မန္တလေးကိုလိုက်ခဲ့ပါလို့ခေါ်ရင်ချိုချိုဘသူ့ကိုမှငဲ့မနေပဲတခါတည်းလိုက်ခဲ့မှာလားဒီတခါတော့ညိုညိုဤရှင်ထဲတွင်တိတ်ခနဲအလုံးကြီးတစ်လုံးဝင်ဆောင်သွားလေတော့သည်အံ့အားလဲတဲ့စိုးရင်ချင်းလဲမကင်းသည့်မျက်လုံးအစုံဖြင့်သူမသည်ချစ်သူနှင့်ညီမဖြစ်သူတို့အားငေးကြည့်နေမိလေ၏ချိုချိုကတော့စိမ်ပွင့်များကဲ့သို့အရှောင်လက်လာသည့်မျက်လုံးအစုံဖြင့်သူ့ကိုငုံကြည့်နေသောမြင့်ဦးအားမော်ကြည့်လိုက်လေသည်"အိုးတကယ်ကိုလိုက်ခဲ့မှာပေါ့"မြင့်ဦး၏မေးခွန်းကိုပြန်ဖြေလိုက်ပြီးနောက်ကိုမင်းကရောချိုချိုကိုအတီးပေါက်မေးနေကြလားယင်ညှို့တပါသောအတန်ကလေးနှင့်တဆက်ထဲပြန်မေးလိုက်လေသည်ဤတွင်မြင့်ဦးကနှုတ်ခမ်းကိုတွန့်လျက်ပြုံးလိုက်လေသည်အဲအတီးပေါက်မေးနေတာပဲဖြစ်နိုင်တာပဲကဲဒီကိစ္စကိုကိုကိုမင်းတို့နှစ်ယောက်ထဲဆက်ပြီးဆွေးနွေးကြစို့ချိုချိုအဖွဲသွားလဲချင်စမ်းကဖေးမှာကိုမင်းကတင်လာပေးမယ်အိုးကိုကိုမင်းတကယ်နော်ဝမ်းသာအားရအတန်နဲ့မေးလိုက်ရကချိုချိုသည်ခုန်ထလိုက်လေသည်မြင့်ဦးကခေါင်းညိတ်ပြလိုက်လျင်မူဒီလိုဆိုရင်၅မိနစ်လောက်စောင့်လိုက်အောင်နော်ခုပြောရကချိုချိုသည်အခန်းထဲမှတွက်လက်ပေါ်ပါစွာထွက်သွားလေ၏ဤတွင်မှမြင့်ဦးသည်ကလန်ထိုင်ပေါ်တွင်ကြောက်ရွံ့ကဲ့သို့မတုံမလုံထိုင်နေသူညိုညိုအားလှမ်းကြည့်လိုက်လေသည်တိုးတော်လဲသူ့မျက်လုံးအစုံကခါတိုင်းကဲ့သို့ချစ်ရောင်တန်းပြီးနူးညံ့ရွှင်ပြလျက်မရှိတော့ဤဆက်ဆက်သာဖြစ်နေလေတော့ရာညညတွင်သူမ၏အသေးအကွဲသွားတဲ့ကဲ့သို့ရှင်နှင့်သွားမိလေတော့သည်။အိုးသူမလုံရပါဘူးစိတ်ပါလို့လုပ်တာမဟုတ်ဘူးသူငါ့ကိုစိတ်ကောက်နေလို့သာငါမခံချင်အောင်လုပ်နေတာဖြစ်မှာပဲညညသည်လက်သီးကလေးနှစ်ဖက်ကိုတင်းကြစွာဆုပ်လိုက်မိလေသည်ကိုမြင့်ဟုအတန်တောင်ကလေးနှင့်ခေါ်လိုက်လေသည်ဘာလဲညညတစ်ခုတတိပေးမယ်နော်ကိုမင်းကတော့ညို့ကိုစိတ်ကောက်လို့ဒီလိုလုပ်နေတာပဲဒါပေမဲ့ကောင်မလေးကငငယ်ရွယ်ရွယ်မှုကိုမင်းပြောတာတွေကိုတကယ်ထင်နေမှာဟိုတကယ်လို့ထင်ပါစေလို့ကိုမင်းကလည်းမျှော်လင့်နေတာပဲကိုမင်းပြောတာတွေလည်းတကယ်ပြောနေတာပဲဥစ္စာချိုချိုလည်းမခေပါဘူးညို့လူတယောက်ဟာတခါတလေသူ့လိုချင်တာမရရင်ရရကိုယူမှာပဲတခါတလေကိုရတာကကိုလိုချင်တာထက်တာနေတတ်တယ်ညို့ရဲ့မြင့်ဦးကတည်ငြိမ်သောအတန်ဖြင့်ညိုညိုဤတတိပေးချက်ကိုပြန်ဖြေလိုက်ပြီးနောက်စီဂရက်တလေးကိုပါးစပ်တွင်တားလိုက်ခါအေးအေးဆေးဆေးအမှုအရာဖြင့်မီးနှိပွားရှိုက်နေလေ၏ထို့နောက်တလူလူတက်သွားသောမီးခိုးငွေများအကြောင်းမှညိုညိုကိုမာကျောသောမျက်လုံးအစုံဖြင့်စူးစိုက်ကြည့်နေလေသည်ညိုညိုရှင်ထဲတွင်ကသူ၏အသေးကလေးစားအဆိုင်ကိုတစုံတစ်ယောက်ယူသွားပြီးသည့်အလားဟာတာတာကြီးဖြစ်သွားလေတော့သည်မြင်ဦးအားလည်းမယုံကြည်နိုင်သည့်မျက်လုံးအစုံဖြင့်ငေးကြည့်နေမိလေသည်။"အိုး၊ကြည်စမ်း၊သူတကယ်ကိုစိတ်ပါလို့လုပ်နေတာကို။ငါကိုတော့ပြောလိုက်တာ
သူကိုယ်တိုင်ကတော့အမထံကအချစ်ကိုမြမထံပြောင်းပြဖို့လွယ်လိုက်တာဒါလားနှစ်နှစ်ကာကချစ်တဲ့လူတစိမ့်စိမ့်တွေ့ရကညွညွသည်တသိမ့်သိမ့်ဝမ်းနဲ့လာမိပြီးဒေါသမိခဲကလေးလည်းတောက်လောင်လာမိလေတော့ဤသို့တော်သူမသည်နီးမြန်းသောမျက်နှာကလေးဖြင့်မြင်ဦးအားလှမ်းကြည့်ရာကသူ၏ဘယ်ဘက်လက်တကြွယ်မှမြင်ဦးပေးထားသောလက်စုပ်ကလေးကိုစခနဲဆွဲဖြုတ်လိုက်လေသည်လက်စုပ်ကလေးကိုမြင်ဦးအားလှမ်းပြရာကဒီလိုဆိုရင်လေကိုမြင့်လက်စုပ်ကိုပြန်ယူပေတော့အတန်ကိုမနှဲထင်ရွေပြောလိုက်လေသည်မြင်ဦးလည်းလက်စုပ်ကလေးကိုလှမ်းယူလိုက်ပြီးနောက်သူ၏ကုန်းအင်ကြီးထဲသို့ပေါ်ပေါ်ဆာဆာထည့်လိုက်လေသည်ဒီအချင်းရာကိုမြင်ရသည့်ညွညွတွင်ဒေါ်ပွားတစ်ထက်ပွားလာမိရာကလည်း"အိုး၊သူငါကိုတကယ်ပဲမုန်းသွားပြီလား"ဟုစိုးရိမ်စေကလေးမကင်းနိုင်အောင်လဲဖြစ်လာမိလေတော့သည်။ဒီအထက်မြင်ဦးကလက်စုပ်ကိုချူချူပေးရမယ်။ပေါ်ပေါ်ဆာဆာအတန်နှင့်ပြောလိုက်ပြန်သည့်တွင်ညွညွသည်မျက်လုံးအိမ်များပူဆဆဖြစ်လာမိရာကမျက်ရည်စာများအန်ထွက်မလာအောင်မနှဲထင်ချုပ်ထားလိုက်ရလေ၏။ကိုမြင့်ရှင်ချူချူကိုစိတ်ထိကြိုက်အောင်လုပ်ရင်တော့ရှင်ကိုညိုပဲတော့မှအပြစ်လွှတ်နိုင်မှာမဟုတ်တော့ဘူးဒါပဲခုရှင်လဲဝမ်းနဲ့နဲ့အပြစ်တင်စကားပြောလိုက်မိလေရာမြင်ဦးကသူ့ကိုနှုတ်ခမ်းမဲ့လျက်ကြည့်နေလေသည်ကိုမြင့်ကိုအပြစ်လွှတ်ဖို့စကားမပြောခင်ညိုပါတာညိုပဲကိုမြင့်ကိုစိတ်ထိခိုက်အောင်လုပ်မိတဲ့အတွက်ပြန်အပြစ်လွှတ်ဖို့ကြိုးစားပါအောင်ဟဲ့ကိုမြင့်ကိုညိုကစိတ်ထိခိုက်အောင်လုပ်တယ်ဟုတ်လားညိုကငော့တန်ကလေးနဲ့ပြန်မေးလိုက်ပြီးမှကိုမြင့်ကိုကြည့်ရတာညိုကြောင့်တိတ်စိတ်ထိခိုက်ပုံမရပါဘူး။ဒါကြောင့်သာညိုစီကချိုချိုစီကိုဒီလောက်လွယ်လွယ်ကူကူ"အိုးကိုမြင့်ညို့ကိုညိုထင်တဲ့လောက်ချစ်တာမဟုတ်ပါဘူး"ညိုညိုသည်ဘလူးပင်ချုပ်တီးတော်လဲမရသူ့အတန်မှာတီတီတာတာကြီးတုံစီလာလေသည်။သူတစီလဲမြင့်ဦးကသူပြောလိုက်တဲ့လောက်တိတ်ပြီးစိတ်ထိခိုက်ပုံမရသူ့မျက်နှာမှာအေးအေးဆက်ဆက်ပင်ဖြစ်နေလေသည်။ကိုမြင့်အတွက်နဲ့ချိုချိုစိတ်ထိခိုက်မှာကိုတော့မစိုးရင်ပါနဲ့ညို"ကိုမြင့်ကြောင့်ချွတ်ချွတ်ဟာဆူတောင်းပြည့်ရှင်ပြည့်နေမှာမန္တလေးကိုလင်မယားနှစ်ယောက်သားဟန်နီမွန်းထွက်ရမယ်အခွင့်အရေးကိုမင်းကလေးတိုင်းအများအပြားတောင်းတတာရှိကြတာပဲညို့ညို့လိုမိမမျိုးကိုတော့မဆုလို့ပါဘူးဒါပေမဲ့ချွတ်ချွတ်အဖို့တော့ဒီအခွင့်အရေးကြတာဟာကိုမြင့်ကိုတောင်ကျေးဇူးတင်နေအောင်ပါလင်မယားဟန်နီမွန်းစာသောစကားများသည်ညို့ညို့ရှင်ကိုနှင်ခနဲ့နှင်ခနဲ့ဖြစ်သွားစေလေသည်ညို့ညို့လိုမိမမျိုးကိုတော့မဆုလို့ပါဘူးတဲ့ပြောရက်လိုက်တာကိုမြင့်ရဲ့တကယ်ဆိုတော့ကိုမြင့်နောက်ကိုညညဘလောက်လိုက်ချင်နေသည်ဆိုသည်ကိုသိတင်ပါသည်မလွဲတာမရှောင်တာသည့်တာဝန်တွေကြောင့်သာညညသည်နှုတ်ခမ်းကလေးကိုတွားများနှင့်ခနာနာကြိုက်ထားရမှရည်ဝေသောမျက်လုံးအစုံနှင့်စိတ်အပြောင်းအလဲမြန်ဆန်လွယ်ကူလာသောသူ၏ချစ်သူကိုငေးကြည့်နေမိလေသည်အတိတ်ဘယ်မျိုးစုံပေါ်ပေါက်နေသောသူမျက်လုံးအစုံကိုသာမြင်ဦးမြင်နေရပါသည်မခံခြင်းစိတ်လူရမရသည့်စိတ်နာကြီးသည့်စိတ်တို့ကြောင့်တင်းမာထားရသောသူမာနာတို့မှာတခါတည်းအေးပြောကြသွားမည်ဖြစ်၏တို့တစီလဲသူမျက်လုံးအစုံကိုသူမမမြင်မိသူစီကရမတလူလူလွင့်ထွက်သွားသောမိခိုးလက်များကိုသာခတ်ထွေတွေငေးဆိုင်ကြည့်နေလေသည်တွက်လက်ပေါ်ပါသောခြေလက်များသည်သူတို့နှစ်ယောက်၏တိတ်ဆိတ်မှုကိုဖြိုခွင်းလိုက်လေသည်ချိုချိုသည်ညနေဆောင်တွင်တိုက်ခါလာသောလေညင်းကလေးကဲ့သို့အခန်းတွင်သူအပြေးကလေးဝင်လာလေ၏အခန်းတွင်၌ရှိနေကြသူနှစ်ယောက်၏မျက်လုံးနှစ်စုံကသူမထံသို့အဆူဆိုင်သွားလေသည်တစ်စုံကမနာလိုစိတ်မကင်းသည့်ညွညွ၏မျက်လုံးများဖြစ်လျက်ကြံတစ်စုံမှမူအံ့အားသင့်မှုနှင့်သင့်ကျင်နာမှုကြီးမွမ်းမှုတို့ကိုဖော်ပြလျက်ရှိသည့်မြင်ဦး၏မျက်လုံးများပင်ဖြစ်လေသည်ချူချူကသူ့အလှကိုအစွမ်းကုန်ထုတ်ပေါ်ထားလေသည်ထို့ကြောင့်သူမမှာအစွမ်းကုန်လှပလျက်ရှိနေလေသည်နန္ဒာနုယောင်ပိုးနုရင်မုံအင်ဂျီနှင့်ကြက်သွေးယောင်ကြော်ကြက်ထမိန်တို့ကိုဝတ်ဆင်ထားသည့်သူမ၏ကိုလုံးကလေးမှာကြော်ရှင်းပြေပြက်လှသလောက်ရည်ပြုံးနေသောမျက်လုံးအစုံပန်းလူသွေးပြေးနေသည့်ပါမှုမှုကလေးများနီးထွေးနုလျားလှသောနှုတ်ခမ်းအစုံတို့ဖြင့်သူ၏မျက်နှာကလေးမှလည်းအစွမ်းကုန်ဖူးပွင့်နေသောပန်းဝတ်လွှာကလေးကဲ့သို့ပင်စူပြေရှုပြော်လှပြီ၏ရှင်းသည်ကိုလှလျက်ရှိသောချိုချိုကိုကြည့်ရာကညိုညိုတွင်စိတ်လှုပ်ရှားလာမိလေတော့သည်စောစောကမူချိုချိုသည်သူမကဲ့သို့ပင်မြင်ဦးအတွက်နှင့်ရည်မှန်းချက်မပြည့်မစုံဘဲစိတ်ထိခိုက်ရရှာမိကိုတွေး၍စိုးရိမ်မိခဲ့လေသည်ယခုမူဒီလိုသူမစိုးရိမ်မိသည်မှာလုံးဝမှားကြောင်းကိုသိလာကြတော့သည်စိတ်ထိခိုက်ရမိသူကမ
င်းဦးသာလျင်ဖြစ်နိုင်စရာအကြောင်းရှိလေသည်ချိုချိုကမီးတောက်ကလေးနှင့်တူလာသည်မီးတောက်ကလေးနှင့်ကစားမိသူတိုင်းပူလောင်ခြင်းဝေဒနာကိုခံစားရမည်ဖြစ်သကဲ့သို့ချိုချိုနှင့်ကစားသူမင်းဦးတွင်လည်းတနေ့နေ့တွင်အတော်ပင်စိတ်ထိခါရတော်မည်ဟုညွညွတွေးမိလေသည်ကဲကိုကိုမြင့်သွားကြမယ်လေချိုချိုသည်သူ၏ပရုံးရောင်တောင့်နေသောစပင်ကိုလက်တစ်ဖက်နှင့်တရားကမြင်ဦးအားလှမ်းပြောလိုက်လေသည်ဒီနောက်ကသူသည်မြင်ဦး၏လက်မောင်းတစ်ဖက်ကိုဖက်လျက်ဇုံတွဲအခန်းတွင်မှထွက်ခွာသွားလေတော့သည်လေထဲတွင်ပြန်ဝဲပါလာသောချွတ်ချွတ်ရဲတန်ကလေးကအခန်းထဲတွင်တကိုယ်တည်းကြံရစ်ခဲ့ချသောညိုညိုအားလှောင်လိုက်သလိုလိုအပိုင်း၃မိမိမြန်လို့လာသောအယုတ်ကလေးတယုတ်လူယူသွားခြင်းခံရသောကလေးငယ်တယောက်ကဲ့သို့ညိုညိုသည်ရှင်ထဲတွင်ဟာတာတာကြီးဖြစ်နေလျက်ငုံမဲ့မဲ့မျက်နှာထားကလေးနှင့်မိမိတယောက်ထဲသာကြံရစ်ခဲ့သည့်အခန်းထဲတွင်မတုံမလုံထိုင်နေမိလေသည်ယခုလိုသူ့တကိုယ်ထဲအတွေးကိုသာအဖော်ပြုလျက်ကြံရစ်ခဲ့သည့်အခါညွညွသည်သူ့အမားကိုတစိမ့်စိမ့်မြင်ရောင်မိလာလေတော့သည်သူသည်မြင်ဦးအားသူ့ဆောင်နိုင်သည်၍ဆောင်နေလိမ့်မည်ဟုယုံကြည်မိခဲ့သည်ခုတော့သူထင်မိတဲ့ကဲ့သို့မဟုတ်မြင်ဦးကသူ့လိုတာမရ၍သူရတာကိုယူသွားလေပြီ။ဒါပေမဲ့သူမသည်မြင်ဦးအားအပြစ်မတင်ရနိုင်ပေ။ဒီလိုဖြစ်သွားခဲ့ရသည်ကတကယ်ဆိုတော့သူမ၏အပြစ်သာလျင်ဖြစ်ခဲ့လေသည်။သူသည်မြင်ဦးအားလေးနှစ်လုံးလုံးစောင့်ဆိုင်းစေခဲ့သည်။ယခုတဖန်သူတို့နှစ်ယောက်နီးရဖို့အခွင့်အရေးရသည့်အခါတွင်လည်းသူသည်မိခင်နှင့်ညီမတို့၏တန်ရုံးစဉ်တို့ကြောင့်ထိုအခွင့်အရေးကိုငင်းဆန်ခဲ့မိသည်ဖြစ်ရာမြင်ဦးတွင်ဒီတခါတော့သူဤရဲ့ဆွဲမှုကိုတီးခံနိုင်တော့မည်မဟုတ်သည်ကိုသူကောင်းစွာသိသင့်လေသည်ခုတော့သူတန်ရုံးစင်မပြနိုင်သည့်သူညမကပင်သူအသက်ပေး၍ချစ်မိနေသည့်ချစ်သူကိုကြောင်တောင်၌ယူသွားခဲ့လေပြီဒါပေမဲ့လည်းညမဖြစ်သူအားညွညွအပြစ်မတင်နိုင်ပေချိုချိုကစိတ်နေစိတ်ထားတွင်သူမနှင့်လုံးဝတူသူမဟုတ်ပေညွညွတာဝန်သိတာသလောက်ချိုချိုကတာဝန်ကိုလုံးဝဂရုမစိုက်တန်ရုံးစင်လည်းအတော်ကင်းနိုင်သူကလေးဖြစ်လေသည်သူကိုယ်တိုင်ကလည်းထိုအချက်ကိုချိုချိုရှင်းရှင်းပြောရရင်ချိုချိုကောင်းမှုလောက်သာအရင်ဆုံးဂရုစိုက်မှာပဲဟုသောစကားများဖြင့်စောစောကပင်ဖွင့်ဟဝန်ခံခဲ့ပြီမဟုတ်ပါလော။ဟုတ်သည်။ချိုချိုကိုညွညွဘဲနီးနဲ့မှအပြစ်မတင်နိုင်ချေ။တကယ်ဆိုတော့ချိုချိုသည်သူ့လွင့်ပစ်လိုက်သောယရနာကိုသူများလက်ထဲမရောက်ခင်အရာကောက်ယူလိုက်ခြင်းသာလျင်ဖြစ်ပေသည်။သို့တစေလဲထိုယရနာကိုသူ့လွင့်ပစ်ခဲ့ခြင်းသာဖြစ်လျာယခုထိုယရနာဆုံးရှုံးရတော်မူကိုမျက်မှောက်တွင်တွေ့နေရသည့်အခါ၌ညွညွတွင်ဘယ်နည်းနဲ့မှလက်လွတ်မခံနိုင်အောင်ဖြစ်နေမိပြန်လေသည်ကိုမြင့်ငါကိုမုန်းသွားတာတော့ဘယ်နည်းနဲ့မှမဟုတ်ပါဘူးငါကိုစိတ်နာနာနဲ့တမင်သက်သက်ငါမခံကြအောင်အရွက်တိုက်သွားတာပါဒါပေမဲ့ငါကအလျော့မပေးဘဲတင်းခံနေမယ်ဆိုရင်တော့အပြည့်ပြည့်နဲ့နှာခေါင်းသွေးထွက်ဆိုတာလိုဖြစ်သွားမှာသေးကြတယ်ဒီတစ်ခါတော့ကိုမြင့်အကြံကိုငါလိုက်နိုင်အောင်စူးစမ်းရမယ်ကိုမြင့်အလိုကိုလိုက်နိုင်အောင်ကြိုးစားရမယ်ဆိုရင်တော့အလွယ်ဆုံးဤကမြင်းဦးခေါ်ရနောက်သို့ကောက်ကောက်ပါအောင်လိုက်သွားဖို့ပင်ဖြစ်လေသည်။ဒါပေမဲ့မိခင်ဤတန်ရောစင်ကသူ့ကိုနှောင်ကြိုးတဲထားလျက်ရှိနေသေးလေသည်။ချိုချိုအတွက်ကအရေးမကြီးတော့ချိုချိုသည်သူ့ကိုယ်သူကောင်းစွာကြည့်ရှုနိုင်သူသူအားကိုးစရာကိုသူ့ဘာသာသူကောင်းစွာရှာဖွေနိုင်သူကလေးတစ်ယောက်ဖြစ်ကြောင်းကိုယခုညွညွသိလာခဲ့လေပြီ။ဒါပေမဲ့မိခင်ကြီးအားချိုချိုမဟုတ်ကျဲဝန်းသောလူလောကအလဲတွင်မိခင်ကြီး၏တခုကြီးသောအားကိုးမိတွေ့စရာကသူမသာလျင်ဖြစ်လေသည်ချိုချိုကသူတပားတာဝန်ကိုဘယ်နည်းနဲ့မျှယူမည်မိမ့်မစားမျိုးမဟုတ်ပေမန္တလေးကိုမိမိပါခေါ်ခဲ့ရင်ကောင်းမှာပဲဟုတွေးလိုက်တော်လဲညွညွတွင်ထိုအကြံကိုသဘောမချမိတမက်အိမ်နေရသောရောက်ခမကမျက်နှာငယ်လှ၏ထိုမှတပားလဲသူမ၏မိခင်သည်ကွယ်လွန်သူခင်မွန်းတဲ့ခေါင်းချရာအယဤအင်္ဂလိပ်မှတပားခွာချင်မည်မဟုတ်ပေဒီလိုဆိုရင်ကိုမြင့်ကိုမိမိအတွက်ငွေထောက်ခိုင်းရင်ကိုထိုအကြံကိုလည်းညွညွလက်မခံနိုင်မြင့်ဦး၏လာကက250တာရမည်ဖြစ်လျာအေခေဆိုးခေကြကြီးတဲ့တွင်ဤငွေကလေးနှင့်လင်မယားနှစ်ယောက်ပင်လောင်ကအောင်မနေစူးစားရမည်ဖြစ်လေ၏ထောက်နိုင်မည်ဆိုအောင်တော့ထောက်သည့်ငွေကလေးနှင့်မိခင်ဖြစ်သူသည်လူပုံအလဲတွင်တင့်တယ်စွာနေနိုင်မည်မဟုတ်ပေညွညွသည်တွေးချင်းတွေးချင်းကပင်ကောင်းရှုပ်လာမိလေတော့သည်တွေးမိသည်များအကြံတို့ကိုလည်းသူလက်မခံနိုင်နောက်ဆုံး၌ဟဲကိုမြင့်ကိုချွတ်ချွတ်လက်ထဲအားလိုက်တာပဲတော်ပါတယ်
ခု၍စိတ်လျှော့လိုက်မိခြင်းစိတ်ပင်ပေါ်ပေါက်လာလေတော့၏အပိုင်းလေးသူမိခင်ဖြစ်သူဒေါ်လှမှုအိမ်လေယာမှပြန်လာသည့်အခါညွညွမှအိတ်ရာထဲတွင်နှုံးချီစွာခွေနေသည်ကိုတွေ့ရှိရလေ၏ဟင်ညို့ဘာဖြစ်နေရလဲဟင်နေမကောင်းဘူးလားမျက်နှာလဲညှိုးနေပါကလားမိခင်ဖြစ်သူကမေးလိုက်လျင်ကငကိုကမှဝမ်းနေနေသည့်ညို့တွင်ငိုခြင်းရဲ့လက်တို့ဖြစ်ကမျက်ရည်များအန်ထွက်လာလေတော့သည်ညိုညိုသိရင်အေးမှာပါပဲမေမေရဲ့ခုပြောရာကချုံမွေးချရီလဲငိုမိတော့လေသည်ဒီနောက်မြင်းဦးကသူ့ကိုမန္တလေးသို့ခေါ်ပုံသူကညင်းဆိုင်၍သူတို့နှစ်ယောက်ကတောက်ကဆာဖြစ်ပုံယခုသူအစားချိုချိုကနေရာဝင်ယူလိုက်ပုံတို့ကိုမျိုးသိမ့်မထားနိုင်တော့ပဲဖွင့်ပြောမိလိုက်လေတော့ရာဒေါ်လှမှုတွင်အတော်ပင်အံ့အားသင့်နေလေသည်ညီတို့ကလာကလည်းဆမ်းမဲဆမ်းလာတဲ့အမရှိတယ်မယ်ညီမကိုပြောင်းကြရတယ်လို့ငါနဲ့အံ့ပါရဲ့မြင်းဦးအားအပြစ်တင်စကားပြောမိလေရာညီတို့ကကြပြကြရာချစ်သူအတွက်ဝင်၍ကာကွယ်လိုက်လေ၏အိုးသူချူချူကိုတကယ်ချစ်တာမဟုတ်ပါဘူးညီတို့ကိုဒေါပွားသွားတာနဲ့ညို့မခံချင်းအောင်ဒီလိုလုပ်တာပါအိုးဒီလိုလားဒီလိုဆိုလဲသမီးကမောင်မြင်းဦးကိုဘာလို့ညင်းလိုက်ရတာလဲမောင်မြင်းဦးစိတ်ဆိုးနေမယ်ဆိုရင်လည်းဆိုးစရာပေါ့သူခမရဆောင်နေရတာအတော်ကြာလှပြီပဲ။ဟင်ညွညွသည်မိခင်ဖြစ်သူအားအံ့အားသင့်လှစွာငေးကြည့်နေမိလေသည်။ပြီးမှ"အိုး၊သမီးညင်းလိုက်ရတဲ့အကြောင်းကမိမိတို့အတွက်ပေါ့။သမီးကိုမင်းနောက်ကိုလိုက်သွားလို့ရှိရင်မိမိတို့ဘယ်နဲ့လုပ်ပါမလဲ။ကိုမင်းကလည်းသူ့လာကားကလေးနဲ့မိမိတို့အတွက်လောက်အောင်ထောက်နိုင်မှာမဟုတ်ဘူး။မိမိကလည်းသမီးနောက်လိုက်နေမှာမဟုတ်တဲ့ဥစ္စာပဲ။"မျက်လုံးကလေးများအဝိုင်းသားနှင့်ပြောနေသူညိုညိုအားကြည်ရာကဒေါ်လှမှုသည်အတန်ထွက်အောင်ရဲလိုက်လေသည်အမလေးဟဲ့သမီးမိမိတို့အတွက်ဒီလောက်ပဲတန်ရောစဉ်ကြည်ရာတည်းလားကွယ်သမီးဒီမှာမရှိလဲသမီးဆိုင်တော့ဓမ္မကြံရစ်မှာပဲမဟုတ်လားဒီတော့မိမိတို့အတွက်ဘာပူစရာရှိသလဲကွယ်မိမိကလည်းသမီးကိုကြာဆိုင်မှထိုင်ဆိုင်ကရတဲ့ဝင်းဝေကလေးနဲ့ကြံရစ်ခဲ့တဲ့တို့မိသားစုနှစ်ယောက်အေးအေးစီစီစားနိုင်တာပဲဥစ္စာအိုးမိမိတကယ်ပြောလိုက်ကြလားမေမေညွညွသည်တုံရှိသောအတန်ကလေးနှင့်မေးလိုက်မိလေသည်ဟဲ့တကယ်ပြောနေတာပေါ့ကွသမီးကတသက်လုံးကြီးမေမေတို့ကိုပဲလှုပ်ကြွေးနေရမယ်များထင်နေသလားခက်ပါပြီသမီးရဲ့မေမေကလည်းသမီးအပေါ်မှာဒီလောက်တကူကောင်းကြံကြင်စိတ်ရှိပါမလားကဲသမီးအချိန်တန်ရင်လင်းယူသားမွေးသမီးဘဝကိုသမီးဘာသာစကန်းသွားဖို့ရှိသေးတယ်ဆိုတာကိုမေမေနားလည်ပါတယ်ကွစောစောကပြောပါတော့မေမေရဲ့ညိုညိုသည်ဝမ်းသာလုံးလာသဖြင့်အိယာထဲတွင်ခွေနေရမှငောက်ခနဲထထိုင်ကမိခင်ဖြစ်သူအားတအားဖတ်ထားလိုက်မိလေသည်ဒီလိုဆိုရင်တော့သူမတွင်ဖြည့်ရှင်ရမည်ပြဿနာမရှိတော့ပြဿနာကအလိုလိုဖြည့်ရှင်လျက်ရှိနေလေပြီတကယ်ဆိုတော့လေသူ့ကိုယ်ကတွေးပူတားခဲ၍သာဒီလိုအရှုပ်အထွေးဖြစ်ခဲ့ရသည်ကိုညိုညိုနားလည်လာမိလေသည်မိခင်ဖြစ်သူသည်ဒီလောက်တော့နားလည်မှုရှိလိမ့်မည်ဟုသူအစကတည်းကသိဖို့ကောင်းလေသည်မမေကမောင်မြင်ဦးလာကမလုံလောက်သေးလို့သမီးတို့မင်္ဂလာမဆောင်ကြသေးတာလို့ထင်ခဲ့မိတာမမေတို့အတွက်နဲ့တော့သမီးတို့နှစ်ယောက်မှအနှောက်အယှက်မဖြစ်ပါစေနဲ့ကွယ်မျက်လုံးကလေးများကြည်လင်တောက်ပါလျက်ရှိသည့်ညွညွကိုကြည်ရာကဒေါ်လှမှုသည်ဆက်လက်ပြောနေလေသည်ညွညွခမရတွင်လည်းဝမ်းသာလုံးဆိုနေလေသည်သူမိခင်ကသူထင်ခဲ့တယ်လို့မဟုတ်သူမရှိသည့်နောက်မိမိတာဝန်ကိုမိမိဘာသာထမ်းဆောင်သွားနိုင်ဖို့အစဉ်အသင့်ရှိနေလေသည်တကယ်ဆိုတော့လေသူကသူမရှိလျင်ပဲမဖြစ်တော့ဟုကိုကိုကိုအထင်ကြီးမိခဲ့ခြင်းဖြစ်လေ၏ကဲသမီးတေချင်လောက်အောင်စိတ်ညစ်စရာအကြောင်းမရှိတော့ဘူးမဟုတ်လားဒီလိုဖြင့်ထမင်းသွားခူးကြည့်ကွယ်မိမိထမင်းစားလာပြီထမင်းပွဲတွင်ကညိုညိုတွင်ဘာကိုစားလို့စားရမှန်းမသိချိုချိုနှင့်မြင်းဦးတို့ပြန်လာမည့်အချိန်ကိုသာစောင့်မျှော်နေမိလေသည်မြင်းဦးကိုပြောပြချင်လာသည့်တဲ့င်းကောင်းစကားများကသူ၏ရှင်ထဲဝယ်ပြည့်ကြတက်ဆုံနေသဖြင့်ထမင်းမျိုးမကြနိုင်အောင်ဖြစ်နေမိကြလေတော့သည်အပိုင်းငါချိုချိုတို့ကအိမ်ပြန်နောက်ကျလာလေသည်ညချောင်းနာရီချိုးသည့်တိုင်အောင်ပြန်ရောက်မလာကြသေးပေထိုင်းဆောင်နေရသောညိုညိုနှစ်တော်လှမှုတို့တွင်ပြန်လာခဲလာကြည့်ဟုစိတ်တထင်ထင်ဖြစ်နေမိကြလေတော့သည်နောက်ဆုံးတွင်တော်လှမှုမှာလူကြီးဖြစ်သည့်အတိုင်းတန်းဝေလာတော့ရာကကဲသမီးပဲစောင့်နေလိုက်ပါတော့ကွယ်တဲမိုက်တဲ့ကလေးတွေတိလတော်မိုးချုပ်အောင်လဲကြရသတည်းလားမိတွန်တောက်တီးပြီးအိရှာတို့ဝင်သွားလေတော့ရာအေကန်းထဲတွင်
ညညတရားထဲသာကြံရစ်ခဲ့လေတော့သည်ညညကမပြင်းမရှိဇွဲကြီးစွာပင်ထိုင်ဆောင်နေလေသည်အေကန်းထဲမှနေရွှင်ဆွဲကထားသည့်တိုင်ကနာရေးကြီး၏တစ်ချက်ချက်မိနေတန်ကသူမကိုအဖော်ပြလျက်ရှိနေလေ၏အိုးငါပြောစရာရှိရာတွေကိုကိုမြင့်များကြရင်ဘလောက်များဝမ်းသာရှာလိမ့်မလဲတွေ့ရကညညသည်ညနေကအလိုမကျ၍မျက်နှာကြီးညိုနေခဲ့သောချစ်သူ၏မျက်နှာကို ပြန်၍မြင်ကြလာမိလေသည်အဲကိုမြင့်ကိုမြင့်သူခေါ်ရနာတို့မလိုက်ဟုညင်းဆန်လိုက်သည့်အခါမြင်ဦးတွင်အပေမျှလောက်စိတ်ထိခိုက်သွားခဲ့မိကိုညွညွတွင်ယခုမှတရေရေတွေ၍တစင်းစင်သိမြင်လာမိရာကသူ့ကိုယ်သူပြန်၍အပြစ်တင်မိပြန်လေ၏သူခမရငါကိုအတော်စိတ်နာသွားရှာမှာပဲဒါကြောင့်သာချိုးချိုးကိုခုလိုခေါ်သွားတာပေါ့တွေးရာကညွညွသည်သူ့အပေါ်တွင်စိတ်ကောင်းနေသောချစ်သူအား အားရပါရအချောကျင်စိတ်မှာပြင်းပြလျက်ရှိနေမိသဖြင့်နာယီကိုသာမကြာခဏမော်ကြည့်နေမိလေတော့သည်ဆယ်နာယီထိုးလူသည့်အခါတွင်ကအင်းရှိတွင်ကားတစ်စီးဆိုင်တန်ကိုကြားရလေသည်ညညကရင်တထိတ်ထိတ်ခုံလာမိရာကဒါယာမှထလိုက်ကနားဆွင့်နေမိလေသည်တိတ်ဆိတ်နေသောအမောင်းထဲမှချိုချိုဤကြီးလင်းသောရေမောတံကလေးပေါ်ထွက်လာပြီးနောက်ကားပြန်ထွက်သွားတန်ကိုကြားရလေသည် ညိုညိုသည်အပြည့်အစွားတကားကိုသွားရွေ့ဖွင့်ပေးလိုက်လေသည်သူ့ကြရင်တကားဝါ၌ချိုချိုတယောက်ထဲရနေသည်ကိုသာတွေ့ရလေ၏ဟင်ချိုချိုကိုမြင့်ကောအိုးပြန်သွားပြီပေါ့မမရဲ့ချိုချိုသည်အမဖြစ်သူ၏အရေးတကြီးမိကုံးကိုအေးအေးဆေးဆေးပြန်ဖြေလိုက်ရကသူ၏အိတ်ခန်းစီသို့တောက်လျှောက်ဝင်သွားလေတော့သည်ညိုညိုကမြင့်ဦးပါမလာသည်ကိုသိ၍ရင်ဟာသွားမိပြီးခိတ္တမြ ခန့်ငိုင်းငိုင်းကြီးရနေမိလေသည်ပြီးမှအပြေကလေးချိုချိုနောက်အခန်းထဲသို့ဝင်လိုက်သွားခဲ့မိလေသည်ချိုချိုကဂရင်ဘေးရှိမှန်တင်ကုန်ပေါ်တွင်ရောက်ကသူ၏အဝတ်အစားများကိုချစ်ပစ်လျက်ရှိလေသည်ညိုညိုလဲဂရင်ပေါ်တွင်ခြေတွဲလဲချလျက်ထိုင်လိုက်ရကညမဖြစ်သူအားမော်ကြည့်မိလိုက်လေသည်တနခါရေကျဲများကိုမျက်နှာတွင်တုပ်လဲနေသည့်ချိုချိုကအတော်ပင်ရှင်လန်းပြုံးချိုနေကမျက်လုံးကလေးများမှလဲစိမ်ပွင့်များပေါ
Niru bedwa jara le, mocho lai jara. Oh, koko minga choko baisko lai bia ni lu ba. Baisko biyo le, sanka fima wenbi sa tau ni jane mocho twa le. Pian la la raong bas ma shi lu, taksi nga vi pian la ya le. Koko mieno, ato go bain piu twa ma be. Mienna ma tanda ka miya go chao twa zi yen, shantau ne ka bi yi nga, amma pshetu a ma ji be, man nega tu yi mienna ka li go ta ji we, da dutu piyo ni li di. ချိုးချိုးကိုကြည့်ရတာအတော်ပြောခဲ့တဲ့ပုံပဲအီးတွင်မှပင်ချိုးချိုးသည်အမဖြစ်သူအားလှဲကြည့်လိုက်လေသည်အိုးပြောတာပေါ့မမရဲ့တင်ညာချိုးချိုးအတွက်အပြောဆုံးညတညာပဲမမချိုးချိုးအတွက်တောင်းဝန်ဆက်မထမ်းရတော့ပါဘူးချိုးချိုးတောင်းဝန်ကိုထမ်းမဲ့လူတွေကပေါ်လာပြီးမမရဲ့တတိတ်တိတ်နဲ့ခုံလုံနေတော့တကူလုံးမှသွေးကြောင်များသည်ရုတ်တရက်ရှားဆိုင်သွားတော့သည်ဟုညွညိုထင်လိုက်မိလေသည်ချိုးချိုးဘာပြောလိုက်ကြ
မိကြတွင်ချိုချိုသည်သူ့အားမျက်ခုံးကလေးနှစ်ဖက်ပင်လျက်လှမ်းကြည့်လိုက်လေသည်။"အိုးမမကလည်းခုမှပဲနားထိုင်နေရပြန်ပြီ။ချိုချိုပြောနေတာအရှင်းကြီးပဲ။မမမလိုချင်လို့လွန့်ပစ်ခဲ့တဲ့ယတနာကိုချိုချိုကောက်ယူလိုက်ပြီလေ။ဒီယတနာကိုဖိတ်ချင်းဖိတ်ကို့အိတ်ထဲဖိတ်လိုက်တာကောင်းမှမို့"ကိုမြင့်ရဲ့ offer ကိုလက်ခံလိုက်တယ်မမရဲ့ချိုချိုညီပါရီပြောနေကြလဲညညထမေးမိလေသည်အိုးသူတွေး၍စိုးရိမ်မိသလိုတော့ဘယ်နည်းနဲ့မှမဖြစ်နိုင်ပါဘူးစောစောကရာဆိုင်သွားခဲ့တော့သူ့အမေကယခုတွင်တဒိန်းနှင်းစူကြလျက်ရှိနေလေတော့ရာညညဤအုံတော်တစ်ခုလုံးမှစူဝေလျက်ရှိလေတော့သည်ဩခက်ပါပြီကဲကဲရှင်းရှင်းပဲပြောရရင်ကိုကိုမြင့်ကချိုကိုမမအစားလူကိုလက်ထပြီးမန္တလေးကိုလိုက်ခဲ့ပါတဲ့ဒါကိုချိုချိုကလက်ခံလိုက်တယ်လေမမရဲ့ချိုချိုလည်းမမကိုကစားနေရတာအားနာလုံးလို့အဲကိုကိုမြင့်ကိုချိုတာဝန်ပြောင်းပေးလိုက်ပြီဆိုပါတော့ညီညာတာညီညာတာဘယ်နည်းနဲ့မှမဖြစ်နိုင်ဘူးကိုမြင့်ဒီလိုလှုပ်ရမှာမဟုတ်ဘူးညီလေးအမကြီးစားကိုဒီလိုကြောင်တောင်နှိုက်ရဲမှာမဟုတ်ဘူးဒီစကားတွေကညိုညိုဤလဲချောင်းထဲတွင်သာတစ်ဆိုး၍နေလေသည်ညိုညိုသည်လက်သည့်နှစ်ဖက်ကိုတင်းကြစွာဆောက်ရာကညမဖြစ်သူအားမမြင်သောမျက်လုံးအဆုံဖြင့်ငေးဆိုင်ကြည့်နေမိလေသည်
Chujuga, a mapitu, pinibongo, kayu pumi hamatu. Go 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 genana de muda, pishani di pama, eezy muujarupshin, yawo enjigo boli boma, tawujaga, sagasa nibian lady. Coco minga, now lamate an inguinima, madaligo dwayarome. Taja, chunetu, sanini mabe, titisisi latajaya aune. Chujuga let the boju like bari. Manapshan to labi mimisima acquaint only me. Eh? Mimisima acquaint down me? Hola. Nasima acquaint down muro, same magujara will I, eh? Loja jababi. Jiza luja de chocho, same yate gome. Nunu di, genere u ate piomia lampi like the loo. Balonsani di atwa, sagata comia, mapio naidochi. Oh, Pido, coming ale mamago, mala de de. Comingo mamma majuna nago. When I bade it, Tabi me, Chujuga to go juburo, quimbule melu, miole bade lu, pure bade. Chujuga, oh, Mamma got a boraji bade lu, Mamma goes up your gate. The case of Rolle, Gomingo, majunine to do. Mamma ni ama, the salu when you met a sa. Chuju when you light aga, a gonzo mahola, mamae. Nunuga, this garrigo, majajeno. Charlie, Chuju shire, matancho nine dobe. Chongwe chang wu bi lai do mi pi li yi. Do jang, nyonyo di taya ma sakane ta lai li di. Eh, chuchuru gao ne chen da lu da ji lo jabi ro. Eh, gu li ne long long chikhe de yi za di yao. Gu ga ma lu chen bi me, tu miya la te ba dwa ro le, ane miya ro se ti ga ja ma bo li, he he. Chuchuru di, ama yi amu u cha gu, xin du pi xin ni ya ga, bo ba do se pin, e cha du wun bi nao. Majakin bin, a pure twaddle lady. Do the zile, Nunugaro, Chuchulu, say ill a m a nine b. Do we own out herring? The bobo su winni the atwido jow, agents a pioga, moulin ludi a tea, melone jowny kay lady. But a maro, Nunudi, do a yado jolly in yachin, gone only mena aga. Chuchu shirin tane kay yadala, a do chaga, aya bayaji mo can be lady. Now so night. Muja lun yu moga, meji miale chow dwado di a car nine muga. Chike yado gay sago, gong ee ne dwe do sinchin nine kay lady. Do eche do mien uga, nyaniga pipoge do gay sajao, do go pibelia, chuju tando, mita pion loe dwa kay lady. Dila lulu gugu a chip yon nine lado, mien ua. But a maro nyunyu di, a dobin do buamiga, and a le temito lady. Do ngago dila lulu gugu pipe na yede hule. Makanchi makanta, pimmi kay lady. Do the sele, Tobia the nago, did the chacha, dweji me the akanai. A pit a yat tin tin sha sha ji, for twa la kay lady. To a piga a cha maho. Me udi, do tell me the loo. Do a ninegara ji chin nijin maho who the a chapin pili. Ho la badi. Me uga, do go a chip ye dwa kay lady. Lenin lolo, by so by nene, sounds a kedo me ui a chaga. Then eat the cha, diggery ane lake hand to lady. Chojang, Neniga, my mammy the loo. Mimiga, malign nana digo, do yadi a car night. Me ui echema, ane niaga, the carde, a shame be a bialdwa cabby. Mimita ngezwe nupio do. Mimita yaujado e sego swes only yet. A logo line I do, chuchu bore. Ule twa kitchen up here yami who, do in name me kay lay. Gomingago machido buhudo a tweedy. Nunu e a te a, tachan quelia, sate lady a la, sasa ka on naji se ke lady. Gumi uga nago machet or woode. Davi meng a rado duo a te swetchin name me don babe. Da balo yamale. Emily gumi ye, nugo monja babe. Madanado bulahu, vice go tega me the milo, me ui chigo perlia, down bed at the naka yamila. Oh? Dilu do bedo mamalo. Dilu lo lole. Me ui a chico, pianja na mi maho. Ludiao e a chico, beni nemia, loju jia di mahopa. Ludiao di, a lulu da chise wen la da e. To chise guebia da di ekanai, balulu y ma, pian ko y jami mahohu, nunu yongji mi lady. To bien le, go upon machidore lugo, pian chiba on who at the nakan lose machidi, a pew mana segalile, nunu genere, gain only yashini lady. Don't be. Ido do a tweet option. Nunu e say I don't do the. Nabalon la kelia.
มูสินเซนเล่นลาดีเฉินตุจ่ายเคลียดีทุกคาเรนกาหนุ่มๆดีจะส่งทุกคู่ใส่ส่งพิชชะชาไลมีบีพิเลดีทุกส่งพิชชะกาอาชามาฮูชูชูเนี่ยมีอูโรอีกิซาเรนมีมีมีตัวมาเวงเว่มาสวาพยานพิเลดีมีอูกางาโกมาชิดอ่ะงาอาซาชูชูโกยุ่ยเคบีพิชยาทุกใจนาพิเศษรู้หนุ่มๆใส่ส่งพิชชะชาไลมีบีพิเลดีตัวเด็กกา มีอุบัติเหตุที่เอชโก้จูซ่าเจมเมย์เว่พี่พิจารณามีนุ่นยูดีโลกาจีเรียนรู้นิมิโอนาซาชิดีอันเนคันซายาเชงโกเชนีจวยจ้าจ้าดีลูซามิโอเรนปาเวนตูพิเลอีตุบชิเว่เชคุชิดูซงซงยาโรมีเอชโก้มีตัวมีเปลี่ยนเลยยาจีอังมาจูซาโรเว่ซงซงยาเจนยาตาโกตาเจมเมย์เว่คันซาโรมิฮุซงพิจารณาชาไลเลอีอปายเช่า ย้ายอามาดูเกี่ยวกับเนื้อเต็มเต็มสังเกตินิดเดียวนะนุ่นยูดีชูชูนี่โดนลามูโรมโนเกะเอียมาท่ากันยันหาเตอวุซาเลบีเต็งจีจีจีตุสังเกตุตะกูเรทว่าเคมีเลดีแต่ในลงสายเรนนาทายเลียพี่พี่ต้องมีอารมณ์ไม่เปลี่ยนไปไหนเนี่ยนุ่นยูจูซาเนมีเลดีทุนิมาเลทุจูจ้าจ้าสีเวดูบอมยาเลียยังอยากตัวในเลียตู้จวนลุลุลลาลาตุยโดนในคนไม่อยากทำเช่น ดอเป็นสิ่งต่างๆยากเลยดีตัวนี้เลยจะขาดยังกูมีงาโก้ไม่ชิดอบูงานนี้ช่วยวิ่งอยู่ตัวบีงานจะต้องดีไซน์กันเลยเนี่ยตาไอชูทอยาโรมาบากลาหูดอตัวเดียวดีตัวอีเจนทายาตัวสิโก้เปล่าจ้าเปล่าจ้าวันยาวได้ใครเลยยาหนุ่มๆเรียนมันเองจีเอาเรื่องนะสิอายุสูงสักแค่จ้าเลยนั่นน่ะแสดงนายแค่หนุ่มตัวด้วยตัวลามูกาทำเป็นลาโปเลยดี ตัวลามูอีเมนี่ยังมีเนื้อเกี่ยวกับจี้ยาเช่นอาเช่ชูชูสิกาตระเองก็จ้างเขียบีพิจิโกนุ่นยูเซมิเลดีตัวเจ้าไม่มีกับบาร์เรียมีเนอเมเลหูตัวด้วยเวสเซปูเนมิเลอีตัวชาเรนตัวลามูกาอะไรตีเลียน่าเลมูชิโดมีเข็มพิเลดีตัวมาจ้าลูดอกิซานีปาตาเวมีตัวมีเมียนเจมบิวเตเบนุ่นยูอาทำเองก็ตากยูจะใส่จุเลดีนุ่นยูทำเองซาดอบิดอาทีอาคาเรมา ทุกข์ใจในปัตตาเวทอลามุดีได้ยายเป็นสกัดสุไลเลดีชูชูก็ไม่มีกูเปล่าบ้างละมามีอุกาตุกูเลทับีมันเดลีกูไล่เข้าไปลูกคอเดเร่ถ้าเกิดเป็นอะไรนุ่นยูถ้าเกิดมรดตาจิลูเปล่าบ่มีมีนุ่นยูดีมีเกมเชิดตัวอิมยันนากูมาจีเบเอฟซีเปย์ไล่เลดีอลามุกาอีอาคามาเบนุ่นยูอาปุ่มบุญเลนจีเกะขาดีมูอิจานเน่แลนจีไล่เลดี ยังอยู่กับตุ้มยันนาโกมาพอกางงกับอัตเทลิตเลโกปองบอเรนเจมบีพีชีปาชีเลวเนลเลอีตัวเดซิเล่ไปได้เมียดีตุ้มยันนาเลมาตุ้มมาชีจอดเกตุพิวจอเนลเลียเดนเจสวาสิทาดีนกแคมมาเลมาตีมาตาจงเจเนดีโกตัวลามูตัดดีพิวไลมิเลดีทุนเอาตัวดีเซนยตัวแฮมเช่เฮงคะแนนตัดเบียนจิตเช่ชาไลมิเลอีนุ่นยู ไม่มีอะไรเสียไม่ใช่เนาะนุ่นยูบอกมามีอุกาไปรู้ตัวท่าดีเลยโอ้เอเชนจีเป็นไม่มีตุนยูอาซาโชโกจุไลด้าตุตบอกกูอัตเทนตาจีพยานีรับบอตอนนั้นบุตรกังกูพี่เนี่ยสวาคาไลเลดีโอ้ที่รู้เล่มาเขาได้บุเลยมามีอุกาโยตุนากูไลฟ์ฟูเนียนไลลูโยกูซาโชโกโคราโมฮูลาเกะ กูยูกาตุกอยานากูไล่ดอมเมสุรากูตุตีหายที่รู้เว็บชิมเลยชูกาเล่นยูไล่ดอมเมสุรากูมาที่รู้ที่รู้ยูนี่ากูตัววันยูไล่ถามเชื่อบาลีเมที่รู้ชูชูกูไม่มีกาจูจังเสียงพิลาไลเมลีโอ้ที่รู้มาลูกปานเออีข้าจะมาเป็นยูดีตอนลามูอาโมจิกาข้าซาซาพิลาไลเลดีตุรุเนียกิซามาไม่มีบ้ามาเว็บมาสบานเอตมีเล่บ้ามาเว็บมาสบุสิบายมชาทาไลบี ตอนลามูดีอาเดนสวาญูญูโกจิลาเลดีเฮ้บาปิลูร้องเว้ที่ลูพี่ยาระฮะมามีอุกาญูโบเทนลุยลูพี่ยาเรอซาเบเชื่อมยาไลฮูร์กาวนาโบญูญูดีกังคาพยาไลเลดีไม่มีมติบาบุกูมีจิลูเลตัวระฮะญูโบเทนลุยตัวระกาจอรอบาตุญูโบมามีจ่าจงตัวลูตาจิลาลุเลกูกู อามาก็พยายามมีน้ำมากกว่าชูนายดาบอที่ดอเชื่อมพยานในรูเล่ตัวมันอยู่กับมิเชตอร์อาปูเว็บเช่นนี้บ้างไหมที่ดอที่ได้น่าพิจารณาสิ่งเราไม่มีไม่มีการเลยที่เกี่ยวกับมา
ဘလုံးမဝင်မဆွတ်ပါနဲ့ဝင်ဆွတ်လို့ရှိရင်တော့မိမိညို့ကိုအဆိုးမဆိုးနဲ့ဒေါ်လာမူကညို့ညို့အားဘလုံးမဆက်လက်၍မပြောဝန်တော်ပြီသမီးဖြစ်သူအနေအထိုင်းတည်ကြည်အင်ဒရီရသလောက်စိတ်ကြီးလှသည်ကိုသိရှိပြီးဖြစ်လေသည်တစုံတရာကိုစိတ်ပိုင်းဖြာပြီးကမိသူပင်ပြောင်းလဲပါအောင်ဟုတိုက်တွန်းစေကောင်မူညို့ညို့သည်သူ၏ဆုံးဖြတ်ချက်ကိုစံချီတမြင်မျှပင်တိမ့်ဖယ်မည်မဟုတ်သည်ကိုဒေါ်လာမူသည်ရခင်ကကြုံတွေ့ခဲ့ရဖူးပြီးဖြစ်သည့်အတွက်နားလည်ပြီးဖြစ်လေသည်ထို့ကြောင့်ဒေါ်လာမူလည်းနှုတ်ပိတ်ကထိုကိစ္စနှင့်ပတ်သက်၍သမီးအကြီးအလိုလဲပြည့်စုံပါစေသမီးအငယ်လည်းမထိခိုက်ပါစေနှင့်ဟုဆုတောင်းလျက်အိမ်သို့ပြန်ခဲ့ကြလေ၏ညနေဆိုင်သိမ့်ပြီးညညအိမ်သို့ပြန်သွားသည့်အခါ၌အိမ်ရှိဧကန်၌ကလထိုင်တစ်လုံးပေါ်တွင်မြင်းဦးတကိုယ်တည်းထိုင်နေသည်ကိုပပင်းသွားတိုးနေလေတော့သည်လေးနှစ်လုံးလုံးချစ်ခဲ့ရသည့်ချစ်သူကိုယခုလိုပပင်းရင်ဆိုင်တွေ့ရသည့်အခါ၌ညညတွင်ဘလိုပင်စိတ်တင်းထားရစေကမူရှင်내တွင်တော့တဖြာဖြာလှုပ်ရှားမိလာလေတော့သည်မြင်းဦးတွင်လည်းသူကိုမော်ကြည့်ရကထိုနည်းတူစွာပင်စိတ်လှုပ်ရှားနေဟန်တူလေသည်။အော်ညိုပြန်လာပြီလား။ဟုတ်ကဲ့ကိုမြင့်ပြန်လာပြီ။ဘဲနဲ့လေဒီနေ့ရောင်းကောင်းရဲ့လား။အတင်းအတင်းဆိုပါတော့။ပြောစရာစကားရှာမတွေ့သောသူတို့နှစ်ယောက်သည်ဤသူသောစကားတို့ဖြင့်သာသူတို့၏အိန္ဒြေကိုဆဲနိုင်ရန်ကြိုးစားနေကြလေ၏။ညိုညိုကစကားပင်ပြောနေရတော့လဲအတန်ကိုမတုံလှုပ်စေပဲပေါ့ပေါ့ပါပါနဲ့တမ်းမှန်ဖြစ်နေစေဖို့ကိုမနေစူးစားနေကြလေသည်ပြောစရာစကားများကုံဆုံးသွားခဲ့သည့်အခါ၌မူကားသူတို့နှစ်ယောက်တွင်ရှေးသို့ဘလို့စကားဆက်ရတော်မီကိုမသိတော့တယောက်ကိုတယောက်ကြောင်အန်းအန်းသာလျင်ဖြစ်နေမိကြလေ၏နောက်ဆုံးတွင်လွှမ်းမိုးနေသည့်တိတ်ဆိတ်မှုကိုမြင်းဦးကပထမဦးစွာဖောက်ဖျက်လိုက်လေသည်အတော်ဆန်းတာပဲဟင်ဘာဆန်းတာလဲကိုမြင့်အိုးဖြစ်တုန်းကအမနဲ့ဖြစ်ပြီးတော့ညာတော့ညမနဲ့ညားရမှာကိုဗာလဲသူကငါကိုလှောင်နေတာလားဟုတွေးကြကညို့ညို့သည်မျက်နှာကလေးနီမြန်လာလေသည်နှုတ်ခမ်းကလေးကိုကြိုက်ခါစိတ်ကိုတင်းလိုက်ပြီးနောက်မှမြင်းဦးဤစကားကိုအပြေပေးလိုက်လေသည်အိုးမဆန်းလာပါဘူးတယောက်ကိုတယောက်ချစ်ကြတော့တာမှမဟုတ်တာဒီလိုစောစောစီစီအကြောင်းသိရတာကိုပဲကောင်းပါတယ်အချစ်ဆိုတာအဆန်းကလားကိုမြင့်ရဲ့ဘလောက်ကြောင်အောင်ချစ်နေခဲ့ပေမဲ့လဲအချင်းကုံသွားကြတဲ့အခါကျတော့လေမပြောမစို့ပြုံးခနဲ့ကုံသွားကြတာမျိုးကလားခက်တာကလူတွေကဒီအချက်ကိုမသိကြပဲအကြာကြီးချစ်လာရတာကိုထောက်ပြီးတယောက်အပေါ်တယောက်အချက်ကုံနေတာကိုမရှိမိပဲယူလိုက်ကြရောဟောရှာပြီးတော့မှဒီအကြောင်းကိုသိရတော့နှစ်ယောက်စလုံးတသက်လုံးစိတ်မချမ်းသာကြရတော့ဘူးညွညွကဤစကားများကိုနှုတ်မှကြားရည်လွတ်တွတ်တွတ်ပြောနေရသည့်တိုင်ရင်တွင်းဝယ်စူပွက်လှောက်ရှားလျက်ရှိနေမိလေသည်လေးနှစ်လုံးလုံးချစ်လာခဲ့ကြပြီးမှလွယ်လွယ်ကူကူဒီလိုအချက်ကုံသွားနိုင်မည်ဟုသူဤစိတ်ရင်းတွင်တော့ဘယ်နည်းနဲ့မှမယုံကြည်နိုင်။မြင်းဦးကတော့သူဤစကားတွေကိုသဘောကျနေမှာပေါ့။သူ့အပေါ်အချက်ကုံနေမှာကိုဒါပေမဲ့အခုထက်တိုင်အသေးသေးတွင်တမြင့်မြင့်ချစ်နေမိသည့်သူကိုယ်တိုင်တွင်တော့ပြောလိုက်သောစကားများမှာအသေးညာကိုအပိုင်းပိုင်းအစိမ့်စိမ့်ဖြတ်တောက်ပြစ်နေတဲ့ကဲ့သို့ရှိနေလေတော့၏။မြင်းဦးကညညစကားဆုံးသွားသည့်အခါတွင်မှနှုတ်ခမ်းကိုတွန်းလျက်ညညအားလှမ်းကြည့်လိုက်လေသည်ဟုတ်တယ်ညညပြောတာမှန်တယ်ဒီလိုတယောက်အကြောင်းတယောက်စောစောစီစီသိရတာပဲကောင်းပါတယ်ဒီတော့မှညိုလဲကိုကြိုက်တဲ့ဘဝမှာကိုနေနိုင်ကိုမြင့်လဲကိုကြိုက်တဲ့ဘဝကိုရွေးနိုင်တာပေါ့ညညဤရှင်တဲ့နိုင်နင့်ခနဲဖြစ်သွားမိလေသည်ကိုမြင့်လဲကိုကြိုက်တဲ့ဘဝကိုရွေးနိုင်တာပေါ့တဲ့ဆိုလိုတာကတော့သူကြိုက်တဲ့ချိုးချိုးကိုရွေးခွင့်ရသွားတာပေါ့လို့ဖြစ်သွားမှာပဲသူတို့နှစ်ယောက်စလုံးပင်ကိုအတွင်းနဲ့ကိုတိတ်ဆိတ်သွားကြပြန်လေသည်ထိုအတွင်းကိုကိုမြင့်စောင့်နေရတာပြင်းနေပြီလားကြည်လင်သည့်အတန်ကလေးနဲ့အတူချိုးချိုးသည်အခန်းထဲသို့လေးဝေးရာကျွေလာသည့်ဝါကုန်းကလေးပေါ်မှဝင်ရောက်လာလေသည်လောကတွင်ပူပင်စရာတစ်စုံတစ်ခုမှမရှိတကယ်သို့ပြုံးချိုရွှင်ကြည်နေသောမျက်နှာကလေးနှင့်သူ၏အချိုးအဆက်ပြေပြေညီညာလှသည့်ကိုလုံးကလေးကိုအပေါ်လွင်ဆုံးရုပ်ဖော်ပြထားသည့်အဝတ်အစားများကိုဝတ်ဆင်ထားသည့်ချိုချို့မှအစွမ်းကုန်လှကချစ်စရာကောင်းလျက်ရှိနေလေသည်သူကိုတွေ့ရလျင်တွေ့ရချင်းမြင်းဦး၏မျက်နှာမှာပြုံးရယ်လာလျက်မျက်လုံးများလည်းအယောင်တောက်လာသည့်ကိုတွေ့ရသည့်ညွညွတွင်အတော်ကလေးစိတ်ထိခိုက်သွားမိလေတော့၏။"ဩ၊မမပြန်ရောက်လာပြီလား"ကိုကိုမြင့်ကချိုချို့ကို"ထရစ်ပေးမလို့"တဲ့
ညသာကိုချိုချိုမစားတော့ဘူးမမညိုညိုသည်နှုတ်မှအဖြစ်မပေးနိုင်ခေါင်းကိုသာနှိပ်ပြလိုက်ကြလေသည်သူတို့နှစ်ယောက်ရှင်တွဲလျက်ထွက်ခွာသွားကြသည့်အခါတွင်မူကားညိုညိုရင်ဟန်မဆောင်နိုင်တော့ပဲကဗျာကရာသူ့အိယာစီတို့ပြေးသွားလျက်ခေါင်းအုံတွင်မျက်နှာအကလှိုက်လှိုက်လှဲလဲငိုပစ်လိုက်မိလေတော့၏အပိုင်းခုနှစ်နောက်နေ့များတွင်လည်းမြင်းဦးသည်ညနေတိုင်းဆိုသလိုညိုညိုတို့အိမ်သို့ရောက်ရှိလာကြလေသည်သူတစီလဲသူ့လာသည်ကသူ့ကိုတွေ့ရန်မဟုတ်သူ့ချစ်သူအသည်ဆက်ဆက်ချိုးချိုးကိုသာတွေ့ရန်ဖြစ်သည်ဟုတွေးမိသောညိုညိုကသူ့ရှင်တွင်၌မျိုးသိပ်ထားရသမျှတို့ပြင်ပသို့ပေါက်ကွဲထွက်မသွားစေရန်မနေ့ကြီးချုပ်တီးထားခဲ့ရရှာလေ၏လူတို့မြည်သည်ဘလိုပင်ဟန်ဆောင်ကောင်းတော်လဲတနေ့နေ့ကြတော့မျိုးသိပ်ထားရသောအတွင်းစိတ်ထားတို့ပေါက်ကွဲထွက်တာစမြဲဖြစ်လေသည်ထိုအချက်ကိုညိုညိုကောင်းစွာသိသည်ဖြစ်လေရာမိမိတနေ့တွင်ဟန်မဆောင်နိုင်ကောင်းတော်ပဲချိုချိုနှင့်မြင်းဦးရှိတွင်ပင်သူကြည့်၍ခံစားနေရသမျှသောစိတ်ဝေဒနာတို့ဘူးပေါ်သလိုပေါ်ကုန်မီကိုအင်မတန်မှစိုးရိမ်မိနေလေ၏တို့ကြောင့်လဲချိုချိုနှင့်မြင်းဦးတို့ဤကိစ္စခမမြန်ကြီးပြီးပြသွားလျက်သူတို့နှစ်ယောက်စလုံးမိမိဤမျက်စိအောက်မှပျောက်ွယ်သွားရန်ကိုသာညွညွတွင်စိတ်ဆောနေမိတော်လေ၏မြင်းဦးကိုလည်းနှစ်ယောက်တည်းမျက်နှာချင်းမဆိုင်မိစေရန်အမြဲကြိုးစားတတိထားခဲ့လေသည်ဘေးတွင်မိသူများမရှိပဲမြင်းဦးနှင့်ကြာရှည်စွာမျက်နှာချင်းဆိုင်ရပါကသူ့ကိုအမြဲအကဲခနေပုံရသောမြင်းဦးဤရင်ကွင်းတွင်ခေါင်းအခါချုံမွေးချငိုပြစ်လိုက်မိမိကိုစိုးရင်မိသောအကြောင်းဖြစ်လေ၏မြင်းဦးနှင့်ချိုချိုတို့သည်စနေနေ့တွင်တရားသူကြီးရှိ၌လက်ထရန်စီမံထားကြလေသည်ထို့ကြောင့်တောက်ကြနေသို့ရောက်ခဲ့သည့်အခါ၌ကညိုညိုတွင်စိတ်သက်သာရာရလာသလိုလိုဖြစ်လာပြန်လေတော့သည်တနင်္ဂနွေနေ့တွင်မြင်းဦးနှင့်ချိုချိုတို့သည်မန္တလေးသို့သွားကြရတော့မည်ဖြစ်လျာသူတို့မရှိသည့်နောက်ညိုညိုတွင်ဆက်လက်၍ဟန်ဆောင်နေရန်မလိုတော့ပေဟန်ဆောင်ရခြင်းအလောက်ကလောကတွင်အခမ်းအနားအခက်ဆုံးဝေဒနာတစ်ခုဖြစ်သည်ကိုလက်တွေ့ခံစားနေရသောညိုညိုသိရှိခဲ့ကြလေသည်။သို့ပေမဲ့လည်းသူကိုအတွင်းကျိတ်စိတ်ဆင်းရဲအောင်ပြုနေသည့်သူတို့နှစ်ယောက်သူမျက်စိအောင်မှပျောက်ကွယ်သွားကြတော်မည်နှင့်နိကလာပြီဖြစ်သည့်တိုင်တနည်းပင်မိမိ၏ယာသက်ပန်ချစ်သူဖြစ်တော်မည်ဟုရည်မှန်းထားခဲ့သောမြင်းဦးအားညမချိုချိုလက်ထဲတွင်မနှက်ဖြန်၌အပီးအပိုင်အားရတော်မည်ဟုတွေးမိသည့်အခါ၌လည်းညွညွတွင်ဆုံးရှုံးခြင်း၏အရာသာကိုတမြင့်မြင့်ခံစားကြပြန်လေ၏ထိုနေ့ညနိုင်မူသူတို့အိမ်သို့မြင်းဦးခါတိုင်းကဲ့သို့ရောက်မလာပေတနင်္ဂနွေနေ့တွင်မန္တလေးသို့အလုပ်ပြောင်းရတော်မည်ဖြစ်၍ထိုနေ့ညမိုးချုပ်သည့်အထိလုံလက်စားအလုပ်များကိုရှင်းလင်းရမည်ဟုချိုချိုအားပြောသွားသည်ကိုညွညွသတိရလေသည်ညအရာဝန်သည့်အချိန်တွင်ချိုချိုအိမ်ခန်းထဲသို့ညွညွဝင်လာလေသည်သူမ၏လက်ထဲတွင်ကစက်ကူတို့တစ်ထုပ်ပါလာလေသည်ချိုချိုသည်အိယာပေါ်တွင်လဲနေရမှအမဖြစ်သူအားမော်ကြည့်လိုက်လေသည်ဤအချိန်ကမြင်းဦး၏အချစ်ပြောင်းသွားပြီးနောက်ညီအမနှစ်ယောက်ပထမဆုံးမျက်နှာချင်းဆိုင်မိကြခြင်းဖြစ်လေသည်အိုးမမမအေးသေးဘူးလားအေးချိုချိုကိုမမမင်္ဂလာလက်ဆောင်ပေးမလို့အိုးဟုတ်လားဘာများလဲမမချိုချိုသည်ညီမ၏ဘေးကရင်ပေါ်တွင်ဝင်ထိုင်လိုက်ရာကလက်ထဲမှစကူတို့ကိုဖွင့်ကြည့်လိုက်ပြီးနောက်"အိုး"ဟုဆိုကာညိုညိုအားမော်ကြည့်လိုက်လေသည်။ဒါမမကိုကိုမြင့်နဲ့မင်္ဂလာဆောင်ရွက်ဖို့ဆိုပြီးဝယ်ထားတဲ့အဝတ်တွေပါကလား။အေးလေဒီအဝတ်တွေကိုမမဝတ်ဖို့မှမလိုတော့ဘဲနဲ့ချိုချိုကိုလက်ဆောင်ပေးလိုက်တာအကောင်းဆုံးပဲလို့လာပေးတာပဲ။ချိုချိုသည်ပေါင်ပေါ်တွင်နတ်သားရောင်ပိုးအင်ကြီးတစ်ထည်နဲ့ရွှေဖလားရောင်ဘန်ကောက်လုံးကြီးကိုဖြန့်ကြည့်ပြီးလက်နှစ်ပုတ်တာနေရာကခက်တွေကလေးဖြစ်နေလေသည်။ထို့နောက်ညိုညိုအားသူမဆခနဲ့မော်ကြည့်လိုက်လေသည်မမချိုချိုတခုမေးပြရစီဘာများလဲချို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 သည်ရုတ်တရက်စကားမပြောသေးပဲသူ့ဤနှုတ်ခမ်းကိုကြိုက်ထားလေသည်ပြီးမှမမချိုချိုကိုများစိတ်ခုနေသလားဟင်ညွညွရှင်တဲ့တွင်တော့တိတ်ခမ်းနေဖြစ်သွားလေသည်လာပြီဒီမေကွန်းဒီမေကွန်းကိုသူဖြေရမည်ကိုကြောက်ရွံ့နေခဲ့မိသည်မဖြေပြရစေနှင့်လို့လဲဆူတောင်းနေမိလေသည်ဒါပေမဲ့အခုတော့ဖြေကြပြီတော့မီအိုးမမကဘာလို့စိတ်ခူရမှာလဲချိုချိုရဲ့မမစိတ်ခူစရာအကြောင်းတွေအများကြီးရှိတာပဲအရေးအကြီးဆုံးအကြောင်းကတော့မမရည်စားကိုချိုချိုလူမိတာပဲဟုတ်ပါတယ်မမရေချိုချိုဝန်ခံပါတယ်မရှက်ပါဘူးချိုချိုဟာရည်စားလူတဲ့ကောင်းမလေးပါဝင်းဝင်းပြောတတ်တဲ့ချိုချို
Dajang le go mien ga tu go ngā asa chim mi da bē tēn bā yē. Nyo nyo di sē tēn nā dā miā tēn ga cho jo a mien lōng jēn sāng lē chī lē di. Cho jo, nī mī yū zā mā nē, nī ga go mien go lū jū rā mā mā hō bē nē. Go mien ga mama asa cho jo go da shuē jū lai dē o sā bē. Cho jo di, tu mama mien nā go da tā zēn zēn jī shū nē lē di. Nyo nyo ga, tu mien nā go lē bī lā yā ga zā gā sā bē lē di. Ei, cho jo go mama tā kūtā tā tī bē jēnē. Go mien ha lū gāng diā bē. Tu go mama nē nē kā gā chik kē tā lū. Cho jo ga lē tu go chik bā guē. Mama atwa nē, tu tā kā sē jī kā kē yā bī. Tī jo, cho jo ga tu go sē jī kā yā mā lū bā nē guē. Tu ga cho jo go chik tā lū. Cho jo ga lē tu go bēn chik guē. Mama mā tā lū mama zī nē. Yau jā rī e chē ha bēn mē gā lī lū bē. Go go rā ngā kā yū tā sā jī lāng bī mā. No mo yin, si me dwi bē bēn mē ha nyū chau tā tā lū. Turu ye chē ha lē nyū chau tā tā tē. Piao yin gā bēn, nyū nyū yī atā mā tē nyū piao kwe tā kē lē yī. Amē no dī zā gā rī gō, tū bēdō mā mā bēo hū tē mī kē tī. Kū tō, alū lū nō mā tā tā mī lī bī. Chū tū gā tū gō bā lū tē mā lē. Nyū nyū dī kā bēā gā yā tā yī nī yā mā tā lā lē tī. Mamā, kū kū mien gō chē tō mē mā hū lā mā mā yē. Chū tū dī, nyū nyū gō mō jī yā gā tī nyī nō atā nē mī lā lē tī. Tī mī gō ngū nyū nyū gā bēn mā pī. O, nī bā rī mī nī yā lē. Kāsā sā bēn bēo yā gā, nō bē mā sā nā yā dō bē, ā kān tē mā pī tuā lā kē lē yī. Tū nyā tā nyā lō, nyū nyū ā mā bēo nā bē. Mā nā pī yā, mien ū ā, ā bī bā yā sōng sōng yā rō mī hū dī ā tuē dī, tū yī ā tē sā ngū, pū tū nē bē dī ā lā, tā yuā yuā kā yā pī chī mua lī yā chī lē yī. Dī lū mien ū ā sōng sōng yā lē mī hū, bē rō ngā mā mā tēn mī gē. Tā bē mē, kū rō, tū mā lā tuē jō nē jā lē bī. Tā kē rō lē, dī lū pī yā dī mā, tū mā yī ā pī tā lī yā pī lē dī, bē tū gō mā ā pī tēn nē zi yā mā lū. Hō lā dī. Yau jā rū yī ā chī kā bēn bēn gā lī nē tū dī. Xī lāo nāi bā mā tān sūn lā tā dī. Xī nē kīng wī bā gā chī bēn bēn nyū chāo tā tā lī dī. Tā bē mē dī ā chī kū tū ā tī nāo chā kē lī bī. Tā hēn hēn tā lū lū tā lī lī nē tū yā gā. Nū nū dī nī ā tō nā mā ā pio tā lī dī. Tū ā yā nū dī ā kā nāi gā nī ā tō mien nī lī bī. Mē sī nā lōng bōng lā lī yēn bōng lā jēn tū tū mī dī yā gā. Tī gā nī gō mien ū gō tū miā lā wā gō ā yā rō mī hū tī ā dwi bēn pī lē yī. Ā tē sāi tā bion lōng gō sūē tō jū lāi tī ā lā. Tū yī xīn dē rīn hā tā bī nāo. Tā pā tū lē lā yā. Gā rīn bō rīn chī dwi lūē chā tā nī tū chū chū gō dwi lā yā lē tī. Chū chū gā mā tō mā lōk tā nī yā gā bī rīn bāo sī tū ngī mio jī nī lē tī. Hē? Chū chū, bā lōng nī yā lē. Īrē mā chū chū tī tū mā ā lē jī bī bion lāi lē tī. Chū chū tī mē tū mē ā jā lī ē, mē nā gā lī mā lē mā tī mā tā nyū nā nī tī gō, nyū nyū tā tī bī mī lē tī. Nyā gā ē bī ā kē lū tēn bā yē. Mā nē pī mē ngā lā sāng jā yā rō mī tā tū tā mī gā, nyā rīn hū hā dwi tī hā dwi nē ē bī ā tā jā sā mē pī lē tī. Mā mā nū bī gō, good morning mā mā. Morning chū chū, nī pāo. Pāpī lū tūtū jā jā māmā nū āng tāng sāng nī jā lē. Ā, māmā gu bēzi ātā gu xī lū bā. Chū chū gā, bēo bēo sū sū, tū mā ī bāng bō mā sā gu rū gu, nū nū xīmbā bō rē tēn bē lā lē tī. Tū sā gu rū gā, nyā gā tū lā sāng bī gē tī, mēng gā lā āwū ā sā miā pī lē ī. Ā, chū chū, tā rī bā lū pī ān bē jā lē, mā jā lū lā. Chū chū tī, nū kāng gā lī gu bīong jāng jāng tōng yī, ā mā pī tū ā jī lā lē tī. Mahu bābū, māmā gu chū chū gā mēng gā lā lā sāng bī ān bī rā bā. Tī ā wūtū gu chū chū mā wūtā wū. Bā? Nyō nyō tī, ā yā bā mā ngāo kā nē tā tāng bī lē tī. Tū jē nē mā tā nā lōng gā bā guē tuā lū mā tā tā tēng tēng kōng nē lē yī. Chū chū, nī bā bīo lāi tā lē. Chū chū tī kā nē bīong bīong lāi lē tī. Māmā gu mēng gu māmā bē bī ān jū bī rā, chū chū mā jū nāi rā wū. Nyō nyō tī, mē nā gā lī nī mē lā lī tī. Chū chū gā, tī lā ā yī jī tī kē sā gō, gā lī gā zā zī ā mē ā mē nī jō tā lā. Nī gā bā tā bō nē tī lū bīo lāi tā lē. Chū chū bīo bā bā gō, gō mē ngō chū chū mā jū nāi nō bū. Mā jū nāi nō bū lū bīo rā gō, mā mā tā tī bīo nō.
อาม่าก็ตั้งนั่งรูดีรูปยันไปนี่จะมาเข้าบุนี่บ่าวนี่ฮะก็คุณจะมีคุณจะมีบาดบ่เลยนุ่นอยู่ดีจ้าอยากตัวจะกำยังกูน้ำมาเลยนั่นเด็กเพี้ยนใส่ตัวสว่างไปไล่มีเลยดีชูชูก็อาม่าพี่ตัวอีเมียนฮะกูทูจ้าสว่างจีนี่ฮะก็ตั้งกันเลยทัวร์เอาใจไล่เลยดีอ๋อมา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 ที่ที่เอาไม่อายาตาลามามาเย่ชูชูก็กูมีกูมามาใช่มาเบ้เจ้าจ้องหน้าอยู่วันเมลู มามาจะเก็บเทนี่ตาลายยูนิโอกะจะได้ได้คงในตอนเช้าจังสกามาเบียวนายเบ้ชูชูกูตาข้าดูดูกันเลยจีนเนี่ยมีเลยอีชูชูดีอาม่าพี่ตัวอีปะคงกูอาเมลูอาเมียสวยเลวเลยยามะไม่ใช่ไม่ยังแต่เพียงสกาสับยันเลยดีมามาชูชูเบียวรักกูคู่ใจที่น้ำมาเลยเดบุลายชูชูกูมีกูชูบุไปร้องกับอาม่าเซมกูเขบับบุกูมีฮะชูชูรู้เมงกันเลยด้วยจวบมาไก่บับบุ มามาในกูมีหนูแต่พอเราเจอกูเลยบีเช้าได้ความเย็นเราไม่รู้พี่นี่จะกูตุยอะไรชูชูเลยจ้าเรื่องมันสิมาสายอามาลูอามีอาพี่แค่มีเลยกูมีหัวเลี้ยตนาไม่ได้มามากูรอตุยเราจะเอาวันที่จะได้ตัวเราก็มาจีเย่ลูสิ่งที่กับเจ็บีมาแค่จีมาแค่ตาพี่แค่มีเลยถ้าจะมาลูมามาหากูมีหัวจะเก็บไปชูชูรู้ทัดเช่นไหนมาเช่นไหนสิ่งสั้นจีเมลูชูชูที่รู้เล่าแค่รับว่านาบีมามาหา ชูชูในกูมีกูมานาลูลาบีกูมีบอสเซียนเลยลาเอาเลยชีวิตจะท้าเกจารีชูชูดีอีทูพี่อบินเอาปะคงกลิ่นเนปโกจงไล่เลยดีเอร่างอาบาลอยามาเลหูนุ่นยูกะนุ่งแข้งลีกูเมกะอักลีอาเมย์ไล่เลยดีแค่บาบีมามาเอ๋มามาหากูมีกูเชื่อมเมมเอาละทีเดียวชูชูนี่อากูเปียงนายอยู่บ่มามาเนี่ยก็เปียงเกลี้ยสกากูไม่ตัวเปล่าเอาจารีเอชิฮะ แม่เมงกลิ่นเนี่ยดูเรศุราลีแต่เกิดเราโกมีหามามาโก้เชิดออกมาเว้มามาก็ดูโก้ก็ยุ่งไม่ใส่ผู้ลูกเทนี่ลูกตามามาโก้ช่วยใจเจ็ดปอนเนี่ยตัวที่ลูกจะไม่ลงนี่จ้าบ้ามามาเอ๋ชูชูพี่นี่ทำยังโก้ยุ่งอยู่ดีด้วยกันเลยเป็นน้าทาวน์เลยดีตัวยาเร่ตัวมาอีเมียนลงอสงกาอย่างเดลเล่เต้าลานี่บีเพลย์อีแม่ดอกชูชูอีสกัลลูมีอากาตัวอุณหภูมิเร่ชาลบ้าเลลี่ยาชินเลลี่ จะเอาเด็ดเจนี่ตัวตัวมาอีมูยาโกจียาก้าชูชูดียูยูอีปะเขามีอากูอามาลูอามียาสวยเลวไลมีเปลี่ยนเลยดีมามาชูชูพี่นี่อยากเรียกว่าน้าเลยยังล่ะมามาที่เราต้องเจนี่จะกูกูมีเนี่ยนี่ยาบุชูชูก้าดูดีอะไรก็ท้าบีแลมพูนเป็นนี่จานอ๋อที่อีกคนยี่กูมามามูเลจีเลวเนี่ยเปลี่ยนเป็นที่จะขาดอ๋อจะมากูอสูมาสูนี่หรอเฮ้เฮ้กูกูมีฮะตัวแข่งกับมามากูสาวนี่เลยมันน่าเสียหน้าใจยัง จงมาตัวละท่าจ้าบุสิ่งท่าเลยเอ้าชูชูกูจ้ามามาไปตัวไปหรอทุกข์ข้ามาอยู่ดีสิ่งที่จะเส้นใจในตัวดีชูชูก้าตัวกูมีอุ่นในยาบุตรจุดที่อาจจะแลมพูนไปเลยสิ่งนี้เปลี่ยนเลยบีจีแลงกูตาตัวมาอยู่ไรเนาะกูมีเนี่ยเบอร์มาในยาดอมีมาฮอบีโอ้ดีกันหรอดีคนยี่กูตัวยาอังยูรอมีเก๋มามา อ่ะคนยาเรามามาเอพี่เอาเชื่อมุกอเมริกันไปหรอชูชูก็ใจจดใจดีไอ้ข้าในก้าหนุ่มๆดีพี่ไอ้พี่ยาเต๋อเวนลาโรอีอ่ะไปเสียทวีเมลเลยเมื่อเราอวสานมีกูบุลีเอมีอุ้ยข้างว่าตัวหนุ่มๆชอบลาเปียดีไอ้ข้าในก้าตัวมาอีเชียนด้วยเว้ยสู้ยิ่งมีอาพี่เชียนลาไม่เปียดเลยดีตัวยาเรนหนุ่มๆดีสาวดียามียาดีใส่อายุนู้กูมันเอจีชอบดีก้าจะก้าเข้าไล่เลยดี ตระกาดีเช่นเช่นป่วยลาบีนาวกางสะพานเนี่ยตระกาวารินจานี่ดีมีอุกูด้วยจ่าเลยดีอีเรนตัวมาจะโกลงดีจะซาซาจงจีนี่ดีหุ่นเทมิเลยอีเอ๊ะนุ่นูบาลาชูชูก็มาลาได้บุลาเซนายทุกันนี่บีแล้วจานี่ดอมเอ๋ดีลูเป็นเปล่าไรต่อเลยมีอุดีตัวโกรังก์บ้ามาเปลี่ยนเส้นทางเจมสีเดียดีกูยนยูด้วยจ่าเลยดีตัวท้ายนี่ต้องกลับมาทำเป็นมาสะพวยบอลเรนเลยสิลิปยาบกันได้ไหน สิ่งที่พี่อาบอกกันได้ไหนสิ่งที่เราดูมีอากูด้วยสิ่งที่เชิงกูท้าวยมีอุมาเส้นทางการเงินนี้เขาจะงูเทียนชาสิ่งเลยอีนุ่นยูก้าอันนี้ไงอาจจะลามีเลยอีชูชูมาลาโรบูเร่ผู้ยิบเจ้าบีตัวอีเชียนด้วยเว่ยสิ่งที่มีอากูเทียนดาพอบยานี่ดีมีลงอสูงเนี่ยมีอุอามอจีไลเลยดีกูมีงูจ้องแม่โมลาเคราบากูมีอยู่มาเช่นไหนรบูยูยูจะเก็บเงินได้ยังไง กูมีข้อยานากูประตูมามึงเอไปไล่นายไม่ละไปยองจีนายดีเดือดรู้
ထမင်းနေမိပြန်လေ၏။အိုးတကယ်ပြောနေရပါကိုမြင့်ရဲ့။ညိုဘသူကိုမှငဲ့မနေနိုင်တော့ပါဘူး။လောကမှာညိုအတွက်အရေးအကြီးဆုံး။အိုးအချစ်ဆုံးဟာကိုမြင့်ပါပဲ။ကဲရှောင်းမီလာကိုမြင့်။ကောင်းကလေးကိုတစဆနှဲ့လျက်ညိုညိုကရှင်းသူ့ပြောလိုက်သည့်အခါတွင်ကမြင့်ဦးသည်သူ့ခြေရင်းတွင်ထိုင်နေသောညိုညိုအားဆွဲချူလျက် ကိုလုံးကလေးကိုရှင်ခွင်တဲပြင်ဆွဲချူပွေသွင်းလိုက်လေ၏။ညိုကိုမင်းညိုကိုချစ်ရပါပဲကွယ်။ညိုကတော့ကိုမင်းကိုအမကညမကိုလွယ်လွယ်ကူကူပြောင်းချစ်နိုင်တယ်လို့အထင်သေးမိမှာပဲ။အမှန်တော့ကိုမင်းစိတ်ရင်းထဲမှာချူချူအပေါ်ဘလို့မှသဘောမထားခဲ့ပါဘူး။ညိုညိုကကိုမင်းခေါ်ရတာကိုမလိုက်နိုင်တော့ဘူးလို့ညင်းလိုက်တော့ကိုမင်းအတော့ကိုစိတ်ပြက်ခဲ့မိတယ်။ဒါလောက်တောင်ဖြစ်လာတာအเจ้าကိုပြလိုက်အ
ဲ့တယ်ပြီးတော့လဲငါဒီလိုလောက်တာညို့ညို့အပေါ်တရားပါမလားလို့လောက်ခဲ့မိတဲ့အလုပ်ကိုပြန်နောင်တရနေခဲ့မိတယ်ခုတော့ဟန်ကြသွားတာပေါ့ညင်ဦးသည်စကားကိုအဆုံးသတ်လိုက်ခါမျက်လုံးဝိုင်းကလေးများနှင့်နားထောင်နေသည့်ညို့ညို့အားငုံကြည့်လိုက်လေသည်ညို့ကိုမြင့်ပြောတာတွေကိုယုံရဲ့လားယုံပါရဲ့ကိုမြင့်ရဲ့ယုံပါတယ်ညို့ညို့သည်ပြန်ဖြေလိုက်ပြီးနောက်ချစ်သူဤရင်ခွင်တွင်သို့မျက်နာကလေးအားထားလိုက်လေ၏သူမဤရင်တွင်ဝယ်ကားဆုံးရှုံးရတော်မူယရနာကိုအချိန်မီပြန်ကောက်ရရှိသူကဲ့သို့ကျင်းနှနှစ်သိမ့်မှုအချိန်တို့ကိုတဖိန်ဖိန်ခံစားနေရလေတည်းအတွင်နှင့်အမှတ်ဆက်ချက်1948နိုဝင်ဘာရှုမဝမဂ္ဂဇင်းနားဆင်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ